သတ္တယမသုံးသက်တော်ရဆယ်မြင့်နာတ္တစေချဝလာမရှိကြသောအနန္တသတ္တဝါတွေဘေးကခတ်တဲ့ကင်းကျင်းကြစေဖို့ဆေယခတ်တဲ့ကင်းကျင်းကြစေဖို့နှလုံးစိတ်ဝမ်းအေးချမ်းကြစေဖို့အလုံးမေတ္တာဘာဝနာပွားများကြရောက်မေတ္တာဘုရားပဲကလေးတွေဘုန်းကြီးတို့ပရိသတ်နဲ့ ရင်ကျေးပြီးသားယင်ပါပြီးသားယင်းနေပြီးသားဘုန်းကြီးတစ်ခေါက်ဆိုပေးလိုက်နောက်ကလိုက်ဆိုပြီးတော့ပြီးတဲ့ကသုံးခေါက်စီတင်းကြီးတညွတ်တဲ့မေတ္တာပို့ရရအောင်ကိုယ်စိတ်နှစ်ဖြာကိုယ်စိတ်နှစ်ဖြာဘေးရန်ကွာဘေးရန်ကွာချမ်းသာကြပါစေချမ်းသာကြပါစေ Amen.
Metta minzu takolo ke tu pong lo ho tu tapada. Metta bhava dukhande na dukhandu vati dhavasa. Loke tadava alili komi pola loke dagavadvenai. Metta minzu takolo metta divuta minzu takka napa minjivi. Tapada nini nyanya katino kalaraima. ทุกข์ผ่องละขันธ์ขันธ์เจริญสวาปฏิหอตุมุจฉะมะตวยဖြစ်ပါစေတည်းမေတ္တာဘုရားသုခံဒေနမေတ္တာဒီဥသောမင်းစုသကနပ္ပိယနံဖြင့်ဝါတိတ္တံအမောအကုံသောပဇာလူရောနပ္ပတတဝါတို့သည်သဗ္ဗဒာနိမိညဉ္ဇဉ္ဇခသိသောကာလတိုင်းမှာ ဒုက္ခံဒုက္ခိုစိတ်နှပြလောအိစာဖြင့်ပြီကကြွယ်ဝချမ်းသာတော်မူကြပါစေကုန်သတည်းသာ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 
Dirigu Tadnaju Vega, Disau Tado, Dirigu Gaba Buddha, Degaduya, Gwene the Bin Kamazan Yima. Say a Jimari Mahatamaya, Dirigu Dama, the Bingo, Yehuka. Meda Dida, Meda Brena Nesa, Tempole Babi. The mother and brother Aga Yoshi Lajago, no. ရချက်ခင်သူတော်ရှင်ပြိဿဘုံတော်နှင့်တကွ30တဘုံအရဆယ်မြင့်နန္ဒဆက်ချာဝလာမရှိကြကုန်သောအနန္တဘတ်တော်တွေဘေးရန်ခတ်သိင်ကင်းငြိမ်းကြပါစေဆေးရခတ်သိင်ကင်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးတော့ဘုန်းကြီးတို့မာသမယဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီ မာသမယဓမ္မသဘင်စတင်ဖွင့်လှစ်ပြီးဆိုတော့ဘုန်းကြီးရက်ပေါက်တဲ့နေ့လမ်းကြီးတော့ခန္ဓာကြီးနဲ့35မိနစ်မှာရောက်ဘုဘကရဏရှေးဥစွာပြုရမယ်အလုံးများဘုဘကိစ္စရှေးဥစွာလိုရမယ်ကိစ္စများဟာတရဏဂုတိလာစောက်တည်ခြင်းနဲ့မေတ္တာဘာဝနာပွားခြင်းဟာဘုန်းကြီးတို့35မိနစ်အချိန်ယူသွားအဲ့ဒါကြံနေတဲ့ တဏှာရင်နဲ့45မိနစ်အတွင်းမှာမာသမယဆိုတဲ့အဓိပ္ပာယ်ပိသပေါ်လွင်အောင်ဘုရားတို့ကြိုးစားပြီးတော့ပြောမဟာနော်ကြီးကြီးဂရိတ်မာသမယဆိုတာအခါတော်ဂရိတ်အိုကေးရှင်းဘာလို့ကြီးမြတ်တဲ့အခါလဲဆို အမြင့်ဆုံးကစပြောပြီ။ဘုရားနှစ်ဆူ။ညတဲ့ချင်းဆိုင်ပြီးတော့အပြာလာမေကွန်ထုတ်ပြီးတော့ဟောကြားတဲ့တရားပွဲမို့လို့ဒါဂရိတ်။လောကကြီးတစ်ခုထဲမှာဘုရားနှစ်ဆူမပွင့်တာတော့အမှန်ပဲ။ဘုရားနှစ်ဆူပြိုင်သူတော့ဘယ်ကဘာမှမပွင့်။ဒါပေမဲ့တဆူသောဘုရားက နေမိတာဖရာလို့ခေါ်တယ်။သက်ရှိဖရာကနေဖန်ဆင်းလိုက်။နောက်တော့ညီညီမိကြတဲ့နတ်ပရိသတ်တွေကမြမပရိသတ်တွေကကြီးတော့ကလေးထဲမှာအခလေးတွေသိတ်ထားတယ်လို့ပဲ။အခလေးတွေထိုးထက်ထားတယ်လို့ပဲ။ခန္ဓာကိုယ်အကြီးကြီးသူရဲ့ခန္ဓာကိုယ်ကြီးရဲ့ဒီဘောလုံးကြီးဟာ ဘောလုံးကြီးအလားဆယ်ပြပလေးလောက်ရှိမယ်ပြီးတစ်ဆယ်ပလေးလောက်ရှိမယ်ဒီနဲ့ကြီးလာကြအဲ့တော့ရှင်းချောင်းလာတသောင်းကနေအကုန်လာစုနေရာကကျင်းမဆန့်အဲ့ဒီဘော်ဒီအကြီးကြီးတွေဟာဘာဖြစ်ဖြည်းဖြည်းသူတို့ကျုံပေးရရှင်းနာလေးနည်းနည်းတို့ပါဆိုတာကတော့မရမေဘော်ဒီကြီးကသိကြီးတယ်ကွာကျုံလိုက်ပါဆိုကျုံရင်းကျုံရင်းနဲ့အဖျားလောက်ကျန် အဲအဝဇာကောင်းတဲ့အဖျားလောက်ကြံတဲ့ခန္ဓာကိုယ်မှာနားနဲ့မျက်စိကြီး
That is a great occasion. And a genie, she did, Kanago, she did, Nadira, Yamariga, Kanago, easily be on Fanzimido, Suija. Babida lives near Jenlo, Kanago, Balewa. That's a joint session tap, Dima, near the Jen. Kanago, Jolo, Yadala. May I detect you all the one chevy? Yi le che me chang dai chang song ji le che bi ya da ma da de ji che do si we ji di dia bo ji di kon prin ji di bo ji lo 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 ya mahawana alon ji che de to au ji mahatamaya alon ji che de si we we ji chin ba to au ji ye name ga mahawana mahawana di na khu si de Vedaliga Mahavanaya, Kapiloka Mahavanaya. Kudi Mahatamaya Pshetara, Vedaliga Mahavana Mahoku, Kapiloka Mahavana. Dago Myama Pyan, Chantaroma, Tau Jiru Tamenya Padama Pyamene, Mahavanaku Mahavu, Dilo Jiru Muja. Sika Sobhya Jiri, Yere Dadita Me Pap, And I dig up my young Gigi the lesser of your time. Let's see, Payaga. She may name me that Payaga, maybe. Payanas who are made if she loved me the horrid poem, Molo, Gigi, at a great occasion. Now, do the idea, Bega, any see we ma? They are not charity, Bangaro, upon Naya. Naya go double bow like double up. Kabiloga, when I did, that give in your hand, the young ass. Double gado. Qualia dying, do you want to have a gap when I did? Qualia, your hand, not near Nazi. Qualia menda, ne, bagia menda. Any menda near Nazi, the near bonga, chichar, your hand are bong. Lovely. Naya. And I don't live at easy with you, great occasion, Madamaya, quiet. Not the car. Siwi Alajade, Nadi, Yamari. Gone my tweet, Nija. Did they are hoying Gomabe? Not a Dali chated. Did they are hoying Gomabe? Ngara dal chaite. Eri ko tui tui ni jare a chaite. Tero myole ne deya chulei chokushi. Tada deya kaungo nabiyama da osu tada zeyai ko. Pinya kaungo pinya longedo nabiyama da osu da go bodhi seyai lo. With the longedo Nabiyama, the osu, that with the siyai beko. Now, agudo bengaro, yaga siyai, doda siyai ne, moa siyai. Ero jabu taja, siyai chaupa. Nabiyama osu ga, elu, chau osu pieni yo. Doje taunda boga barele, chau miu taunda. Tame moa ma thane thane, Asa jai de lu, bada lo ve huve ka achu jai de lu le pa. Asa ne achu jai ne ya ka ne, tam ya di bi ba hi. No? Abdiri gu sura miyena down. Chen jai de lu ha le pa. Da bi da vi, na le bi da mo lo, ya da chau pa. No? Elo ba jai chau miyo shi re da ja, hinga le ya da chau miyo shi ma. Sare lu amyo myo mishya ma po. Dalu me se chaupa shire nabhya maare ga. Te jahan chau myo taunda. Era jam ya sabya kura miya di. O yaga siya shi do. Nabhya maaru adwe. Ma ma pari bhasa niya do.
ဒေါသစရိုက်ရှိသောနတ်ပြမာတို့အတွက်ကလဟဝိဝါဒသုတ်မောဟစရိုက်ရှိသောနတ်ပြမာတို့အတွက်မဟာဗျူဟာသုတ်ဝိတ္တစရိုက်ရှိသောနတ်ပြမာတို့အတွက်ဆူလဗျူဟာသုတ်တတ္တစရိုက်ရှိသောတတ္တဝါတို့အတွက်တဝတ္တကသုတ်ဗုဒ္ဓပညာစရိုက်ရှိသောနတ်ပြမာတို့အတွက်ပူရာဗေဒသုတ်လို့တပွဲထဲမှာတရားဘယ်နှသုတ် 6 ပုဒ်ခေါ်ရတယ်အကြိုက်6မျိုးရှိတယ်အဲဒါကြောင့်တပွဲထဲမှာတသုတ်ထဲနဲ့မပြီးဘူး6သုတ်ကြီးတောင်ခေါ်ရတဲ့တရားပွဲမို့လို့လည်းပဲ great occasion မဟာသမယတရား6ပုဒ်ကိုခေါ်တော့သူလည်းမေးခြင်းနဲ့ငါလည်းမေးခြင်းမမေးရဲဘူးအဲ့တော့မြတ်စွာဘုရားကသိတယ်ဒီနတ်ကမေးခြင်းတယ်ဟိုပြမာလည်းမေးခြင်းတယ်မမေးရဲဘူးကဲသူတို့ အမေကိုကိုယ်စလဲလှုပ်ပြီးတော့မေးဖို့ဆိုပြီးတော့ဘုရားတစုဖန်ဆင်းချတယ်ဖန်ဆင်းတဲ့ဘုရားကအဲ့ဒီနတ်ဒီပြမာတွေရဲ့အကျိုက်ကိုမေးပြီးတော့သက်ရှိဘုရားကဖြည်းဖြည်းသွားတာဒီနေ့ပဲမဟာဝုံမှာအဲ့ဒါကြောင့် ဂတိဘုံမြတ်စွာမရေနိုင်မတွက်နိုင်ချွတ်တန်းဝင်ကြယဟန္တာဖြစ်ကြတယ်သောတာပန်သဂရကအနာဂံရှိလို့မရမင်းအဲ့ဒီမာသမယတရားပွဲမှာဘာဖြစ်လိုက်တယ်လဲလို့မေးသောတာပန်ဖြစ်တဲ့ဟေ့ဆိုရှင်းလုံးလို့မပြောရဘူးလေအဲ့လိုဆိုဘာတွေများရဟန္တာတွေကအိုးသိမ့်များ ตาดาบันဖြစ်တယ်ဆိုနေလုံးလို့မပြောရဘူးเนาะဒီနေ့တရားပွဲဘာသူဘာဖြစ်ဘာမှမဖြစ်ဘူးပြောတာပြောကြတော့ဘာမှမဖြစ်ဒါပေမဲ့တခုခုတော့ဖြစ်ခံစားချက်တစ်မျိုးမျိုးတော့ရသွား great occasionမာသမယရဲ့အသေးပင်အဲ့လောက်ကြီးကျယ်သို့တော့အဲ့လောက်ကြီးကျယ်တဲ့အစည်းအဝေးကြီး ရန်တဲ့ငါရရဲ့စီဝေးမရင်နဲ့မတွေ့နေသောနတ်ပြမာတို့ရဲ့စီဝေးသုတ်တန်ကြီး၆သုတ်ကိုတစ်ဆက်သေးတနေရာထဲမှာတစ်ချိန်ထဲနဲ့ပြီးအောင်ဟောတယ်တရားပွဲနေမိတာဘုရားကမေးသက်ရှိဘုရားကဖြေတဲ့ဘုရားဘုရားကြီးအမေးဖြေလုပ်တဲ့တရားပွဲအဲ့ဒီ great occasion ဆိုတဲ့မာသမယအခါတော်ကြီးဟာ ဘေကနေမြစ်ဖြားခံလာတယ်လေအဲ့ဒီဆော့ဆော့ဂရိတ်အိုကေချင်းဟာဘာလဲဆိုရင်ဆွေမျိုးအချင်းချင်းရံဖြစ်တဲ့ရံပွဲရဲ့အကျိုးဆက်ပြိတ္တိုက်ဆွေမျိုးရင်ကြီးကမနမအချင်းချင်းရံဖြစ်ကြတယ်ရံပွဲရဲ့အကျိုးဆက်ဟာမသွားရမာသမြတ်သွားရနော် အဲ့ဒါကြောင့်မို့လို့ရံပွားကြီးငြိမ်းချမ်းတယ်ဆိုတာပရိသတ်ရဲ့မာသမယကပြောတယ်မဟုတ်လားအဲ့ဒါကြောင့် great peace the occasions of great peace great occasion of the peace great occasions of harmony the great occasions of coexistence ဒါကိယနဲ့ကောလိယညီကောင်မောင်နှမအရင်တဇိန်လိုဖြည့်ပြီးတော့ ငြိမ်းချမ်းရေးလည်းမတည်ဆောင်းနိုင်ဘူးညီညွတ်ချင်းကိုလည်းမတည်ဆောင်းနိုင်ဘူးကွယ်ကွယ်ပြားပြားဖြစ်ယုံမှာမကရံဖြစ်ပြီးတော့တိုက်ခိတ်တပ်ဖြတ်တော့မယ်အနေထားကငြိမ်းချမ်းပြီးတော့လက်တွဲပြီးတော့ညီညွတ်လာကြတယ်ဒီပွဲကြီးမို့လို့ရိသတ်ကြီးမဟာသမယပါငြိမ်းချမ်းရေးပွဲတော်ကြီးနော်အဲ့တော့ ဆေပြောချင်းချင်းရံပြည့်တဲ့ရံပွဲရဲ့အကျိုးဟာဘုန်းကြီးတို့ငြိမ်းချမ်းရေးပွဲကြီးရတယ်ရံပွဲကနေပါရဒီကနေ့ပြည်တော်စုမြန်မာနိုင်ငံတော်တဝန်းလုံးရံပွဲတွေအားလုံးကိုငြိမ်းချမ်းရေးပွဲဖြစ်ပြောင်းဖို့ဘုန်းကြီးတို့သိက္ခာတရှိလူမျိုးချင်းချင်းဖြစ်နေတဲ့ရံပွဲဘာသာရေးအချင်းချင်းဘာသာတရား
ตะคุกก็ยุ่งจีได้ยุ่งจีหมดไม่ตู่ได้หลูดิผิดได้จําม้วยดิอาลุงเหงิ้งตัวได้ป่วยจีผิดบ่บ่อยู่ตัวดิเตียป่วยกูยี้เว้ยยันป่วยเยอะจุเสร็จมาได้แหละเหงิ้งจําป่วยเว้ยมีชื่อได้เฮ้สุรุจีก็เป็นมายีชื่อมีชื่อได้เฮ้สุรุจียีชื่อได้ยีหลุอัดหมองได้เฮ้สุรุจีเล่นน่ะฮะหลุอัดหมองชื่อเล่นชื่อ มีชื่อเยชื่อเนาะเอ้อแล้วจ้ะมีแก่ตัวหลอกโมหะเนี่ยหม่องนี่ได้กระบามาธรรมะเนี่ยอารมณ์อเลี่ยงไปပြီးတော့ငြိမ်းချမ်းစီပွေရံပွဲကိုဘာပွဲဖြစ်ပြောင်းငြိမ်းချမ်းရေပွဲဖြစ်ပြောင်းနေပွဲဟာမဟာသမယ ဘာနဲ့မနဲ့ရံပြက်လဲဆိုလို့ဒီတာကိယနဲ့ခေါလိယကပိလဒေဝတဟလို့ခေါ်ရတော့မပြောတာကဘာကြောင့်လဲဆိုတော့အချောင်းရင်းကဒီစကားနှလုံးမှာတာကိယဆိုတာကျွန်းတော်တဲ့နေတဲ့လူတွေကိုတာကိယခေါ်လိယဆိုတာကတော့ကလောတော်တဲ့နေတဲ့လူတွေကိုခေါ်လိယဟုတ်လားအဲ့ဒီအမျိုးနှမျိုးဟာဘုရားရဲ့အမေမျိုးနဲ့အဖေမျိုး ตากิยะတွေကဘုရားရဲ့အမေမျိုးကောလိယတွေကဘုရားရဲ့အမေမျိုးတက္ကတန်ရဲ့မျိုးတော့ကပိလဝတ္ထုအဲ့ဒီမှာသီဟဟနုမင်းကြီးရဲ့သားတော်သုဒ္ဓောဒနဟောကောလိယတန်ရဲ့မျိုးတော်ကဒေဝဒဟမျိုးတော်မှာ အင်္စနမင်းကြီးရဲ့သမီးတော်မာယာနဲ့မဟာမဟာမာယာနဲ့မဟာဗဇာပတိကောလိယမင်းမျိုးတွေကအင်္စနမင်းကြီးရဲ့သမီးတော်ဘယ်လိုလဲမဟာမာယာမဟာဗဇာပတိဟိုသက်ကတန်ကပိလောကသီဟဟနုမင်းကြီးရဲ့သာသုဒ္ဓောဒနအဲ့ဒီ နှမျိုးပေါင်းဆက်ရာကနေတာကိယမျိုးတွေကသုဒ္ဓရဏကောလိယမျိုးတွေကမဟာမာယာတို့ပေါင်းဆက်ရာကနေပြီးတော့ဘုရားတို့ပါရတယ်သိတတ်ထားဦးရပမာစကားတော့ရှိတယ်ပေါ့ဗျာနန်းတလုံးနဲ့နဲ့စီမဖြစ်ဘူးဟုတ်လားအဲ့ဒါပြောပါပဲလူတယောက်တည်းနဲ့လူမဖြစ်ဘူးလေ အမျိုးနှမျိုးပေါင်းတော့ဘုန်းကြီးတို့ပါလာရတယ်ဖျားလာရဒါပေမဲ့နှစ်တွေကကြာတော့ကဘာဦးမာသမတမင်းကစအောက်ကကမင်းအထိမင်းဆက်ပေါင်း၃သိန်းအောက်ကကမင်းကနေပြီးတော့တရားဟနုမင်းကြီးတို့အေဇရမင်းကြီးတို့အထိမင်းဆက်ပေါင်း၈000ကျော်ကျော်လေး၈000တထောင်လို့ဘုန်းကြီးတို့အဲမှတ်သားမိတယ် အဲ့လိုကြာတဲ့မင်းဆက်တီးပြောင်းပြောင်းမင်းတွေပြောင်းခစ်တွေပြောင်းစနစ်တွေပြောင်းတော့တမျိုးတည်းကလာခဲ့တဲ့တင်းကြီးကိုမောင်နှမတွေကကို့အမျိုးကိုမသိကြတော့ဒီလိုဖြစ်တယ်အောက်ကကမင်းစကားပြောပါစကမီးတဝင်းဝင်းတောက်မိဖုရားကများတယ်ဘယင်းဆိုတာမိဖုရားများတာပဲ သာသမီလည်းမြားမြားသာသာသာသမီတွေကနန်းတော်ထဲမှာအဖေသေးချင်းကိုစောင့်ကြမစောင့်နိုင်တဲ့ကောင်ကအဲ့ဒါအဖေသတ်မှာဘာလို့ဖြစ်လဲနန်းရကျင်တော့ဒါဖြူဖြစ်စစ်နော်မင်းတို့နဲ့ကနောင်တို့မြင်းကုန်းနဲ့မြင်းခုန်တိုင်ကလောက်ကြတဲ့သမိုင်းပြန်ချစ်လေအနာရကျင်တာမင်းတို့မင်းတရားက ဒီပြာ90လောက်ယူထားလိုက်တော့ဒါ90လောက်ဖွားတယ်အဲ့ဒါစီနီယာနဲ့ဂျူနီယာတွေစကားများပြီးတော့ဘယင်ဖြစ်ချင်တာလဲအဲ့ဒါသဘွေးကြီးတွေနန်းထဲမှာဖြစ်ကြပါဝါနော်ချက်ဖို့ကောင်းဆိုးဆိုးဘက်တယ်ဆိုးဆိုးဖိုက်တယ်နော်အဲ့ဒီဥစ္စာဟာဘာလဲပါဝါခရီးပင်အဲ့ဒါကြောင့်အောက်ကကပင်းကြီးကဟဲ့ငါသားတွေငါသမီးတွေ မင်းတို့ဒီလူစွမ်းကောင်းနေကွာ။ဒါတွေသမီးတွေကိုမြှောက်ပေးတယ်။
တကယ်လဲစွန့်လို့ပါပဲ လူစားကောင်းဆိုတဲ့စလုံးကိုမှတ်တာသက်ကခေါ်ပါခေါ်လဲသက်ကရာဇာထက်သက်ကရာဇာပြောသက်ကရာဇာသက်ကရီဆိုတာဒီစလုံးကလာတာဘာမှသိမကြည့်ကြမှအောင်ရေးတတ်ဖို့လိုတယ်သက်ကမင်းတွေကိုပါဠိလိုခေါ်သက်ကရာဇာအဲ့ဒီသက်ကမင်းတွေစတင်တီထောင်တဲ့နှစ် သက်ကရီမာသာဝတမင်းကစဩက္ကကရောက်ဩက္ကကစအင်ဇနမင်းရောက်ရှေ့ကသက်ကရီတွေအကုန်ဖြက်အင်ဇနမင်းကြီးကသူနန်းတက်တဲ့နှစ်ကိုမလုပ်တယ်တစ်လို့စရေးလိုက်တာအဲ့ဒါမာသက်ကရီအဲ့လိုဖြစ်တာနော်ဒါသက်ကရီအကြောင်းအကျမ်းပြန်လေးအဲ့ဒါသက်ကရာဇာဆိုတာလူဆောင်ကောင်းမင်းများအဖေး ပေးတဲ့အထိစောင့်ပြီးတော့နန်းအူကြီးမင်းတို့လူရက်ပြီးတော့ဘယင်မလုတ်ချင်ကြပါနဲ့ကိုချီတော့ပေါ်ကိုရက်ကိုတူးကိုချွန်ဘုရားတို့ဆရာနေစကံပြောသလိုပြောရင်ဒူးတယ်မကဘူးကိုပေါင်မှာချွန်အဲ့ကိုတူးကိုချွန်ကိုပေါင်ကိုချွန်ဟဲ့လားလူဆောင်ကောင်းနေမင်းတို့ထူးချွန် ဒီနာအိုကြီးမဲ့ပြီးတော့ရံမဖြစ်ကြဘူးထွက်ကြကွာတိုင်းသိပြည်သည်တီကြဆမ်းမှာမြို့သိအွာသိစောက်ကြဆမ်းမှာအရင်ဤလူတွေဆိုယူသွားဘန္တာတိုက်ဖွင့်ပေးတယ်အဲ့မန်းနီပါဝါနဲ့မပြီးသေးဘူးမင်းပါဝါလူတွေခေါ်သွားစစ်တဝန်ကြီးစိတ်တလောက်ခေါ်သွားသားကြီးတွေသမီးကြီးတွေဝန်ကြီးတွေအမတ်ကြီးတွေစစ်သူကြီးတွေနဲ့ဘန္တာငွေတွေ ယူပြီးတော့တိုက်မိတာထွက်ကြလွန်စရာတော့ကောင်းထွက်သွားတော့ကျွန်တော်ကြီးတွေရောက်အဲ့ဒါတော့တူအောင်ပြောမယ်ယသိတယောက်နဲ့တွေ့ယသိနာမည်ကကပိလဟေးမင်းတို့လူငယ်တွေကွာဘယ်ကလာကြတာလဲတပည့်တော်တို့ဗမာပြည်ကလာတာဘာလို့မလို့လဲအလုရှာဖို့ထွက်ခဲ့တာမဟုတ်ဘူး ဩက္ကကမင်းကြီးနန်းတော်ကထွက်လာကြတယ်တန်းသိပြည်သိတီမလို့အိုးအလုရှာထွက်တဲ့တဲ့နမောက်ဖဲကိုတန်းသိပြည်သိတီမင်းဆိုတခြားမသွားနဲ့ဒီနေရာမှာနန်းတော်ဆောက်ကပိလယသိကသူ့ကြောင်းလေးဆောက်ထားတဲ့နေရာကိုနန်းတော်ဆောက်ဖို့အခွင့်ပေးတယ်သူ့ကြောင်းလေးဖယ်ပေးလိုက် အဲ့ဒါနဲ့ကပိလယသိပြီးတော့ကျောင်းသင်္ကန်းနေရာမှာတိဆောက်တဲ့နန်းတော်ကျွန်းတော်ကြီးရှင်းပြီးတော့ဆောက်တာရှင်းသွားပြီအဲ့ဒါကပိလဝတ္ထုဒီကနေ့ပြောတဲ့ကပိလဝတ္ထုကအဲ့ဒါဘာတော်ကြီးရှင်းကျွန်းမင်းကိုပါဠိလိုတာကခေါ်တယ်ခေါ်လိုက်တာကဆိုတာကျွန်းမင်းကျွန်းတော်တဲ့နေတဲ့အမျိုးကိုတာကီယခေါ်တယ် ကျွန်တော်ရဲ့နေတဲ့အမျိုးကိုသစ်ပင်ဆိုင်မမားဖို့တော့အရေးကြီးတယ်နော်ကျွန်းပင်ဆိုင်ရအေးသစ်ပင်ဆိုင်မမားစေအိပ်ပြသွားရင်အားလုံးအိမ်တစ်ပတ်လည်မှာကျွန်းပင်နေဆိုင်ကြနော်နေပေါင်း30ဆယ်ကြာလို့ရှိရင်အဲ့ဒါသမင်းကောင်းကောင်းစား ဒါမှမဟုတ်ရင်လဲကျောပင်ဆိုက်ပြီးတဲ့အချိန်ကစပြီးတော့ဒူးနှံ့ပြီးတော့နေပြီတော့ငါတာကီဝင်ဖြစ်ပြီ။အော်တာကီဝင်ဆိုတာဒီလိုပါပဲ။နော်။ကပိလဝဆိုတာအဲ့ဒီလိုဖြစ်တယ်။အဲ့ဒီဇာတ်ကိုချုံလိုက်နော်။ကပိလရှင်ရသေးဟာလွန်လည်ပြီးတော့မင်းဆက်ပေါင်း8000ကျော်တော့ကကပိလရှင်ရသေးဟာဘယ်သူလဲဆိုရင်သိတတ်တာမင်းသားပဲ။ အဲ့တော့ကိုမျိုးကိုရွာကိုကိုယ်တိုင်တီထောင်ခဲ့တာလို့ဒီလိုနားလဲအားရစရာအားကျစရာသိကောင်းတယ်စနစ်ရှိတယ်နော်စနစ်နဲ့လုပ်ကြဘာကြောင့်ဒီနေရာလေးကိုရသေးရွေးထားသလဲဖားနဲ့မွေနဲ့ကြိုက်ကြရံဖြစ်ကြအဲ့ဒီမြေကြီးပေါ်ကျောင်းဆောင်တဲ့ဒီမြေကြီးပေါ်မှာဖားကမွေကိုနိုင်တယ် သမင်နဲ့ကြာကြိတ်ကြရမှာဒီနေရာရောက်ရင်သမင်ကကြားကိုနိုင်တယ်။
Victory spot. Aumye ninjenye, alo kabilo ko twaja. Poyiro account na se lao yaute. Aumye nebo dwara da mogu, bayam yuri luno dwara. Ereja dagi we ninjuri, kabilo ko dijara diluba. Dane dagi we pshelare, auka ka binji ete jibi. อ๋องาล่วยไล่ตากูမျိုးกูอ่ะกูอ่ะกูตีပြီးတော့หนีจ้ะเฮ้กูรู้กูชုံกูปองกูชုံမျိုးပြပြပြီးတော့ตีสောက်จ้ะงาแลเตจีပြီးงาตาจีတွေตะมีจีတွေเบ้ไดมีเมียยောက်กုံပြီးแลเตียญองซ้องเลเลียงပြီးဖြစ်တယ်ออกกากะมินีอ่ะไดပြီးกะถั่วตั้วจ้ะตาတွေตะมีတွေကိုล้นอมัดจีတွေကိုเมจิเฮ้อมัดจีเมียงาตาจีတွေตะมีจีတွေ เออยောက်เบ้ฉีนี่ชี้จักเลยสิมาเลเซียยောက်กုံนี่บ่ฮู้กูซอรี่เนาะจ้นดอเรมากุ่มยุกกั่วตีถองพี่รอจี้ป้วนนี่จ้ะจ้นดอเรมาลีเรหลูမျိုးรีหมอลุลูตะกาก็ขอจักพี่ตากียะမျိုး เอ่อล่ะจ้าไล่ยอกูฉิรบ่กูยะกูนั้นดอกูสอกกูเมียวกูยากูอะกูตีสอกบะดุมาอามะกูเบ้เนี่ยမျိုးติปีติตีไหนแลเมนี่อภิยะอายะลงชิมอสกาตะคอนเปล่าเลยตะกาวะดะบ่กุมาราปรมะตะกาวะดะบ่กุมารา กุมารสรว่างัดตาฤงัดตะมีฤตักกะสวนจะฤสวนไหนจะฤหลุซ้วงก้าวฤอภิญญาเตกานี้ตาฤโกชิมมสกาฤตะกอนตักกะตักกะหลุเปล่าตัวดันแน่เป็นนามะตะคู่โตตัวเปลี่ยนเนี่ยตักกะเมมิโอหรอบาเมมิโอหลุซ้วงก้าวมิโอฤ เอ้อแต่กะเมียวฤทั่วละไล่จ้าญีโกปองนมะ15หยกเบ็ดมณีบุเมนทมีก็6หยกเมนทาก็9หยกปิตกะมาပြောတယ်ဇာတိตัมเบนะบะยะตกะหิปกิณีหิตันวาตันกัปปินติอမျိုးပြည့်มาจောက်လို့ မင်းသားလေးတွေကလည်းတွေ့ရမိပါမယူမင်းသမီးလေးတွေကလည်းတွေ့ရရောက်ကြဘယ်ကဘယ်လိုပဲဘာတွေနဲ့ကန်းလှမ်းကန်းလှမ်းမယူမောင်နှမချင်းလက်ထကြအမျိုးပြက်မှာကြောက်နေရှင်နယ်လစ်ပေါ့မျိုးချစ်စိတ်ဓာတ်အပြင်းထန်ဆုံးอ่ะဘုရားမျိုးလက်ထလိုက်ကြတာခေါင်းရောင်းနဲ့ရှေ့ရောက်ဟန်ချက်ကမကြီးဘူး အကြီးဆုံးမင်းသမီးကြီးတယောက်ယောက်ျားမရဘူးအဲ့တော့ဟိုခုနှစ်တွဲရပြောတယ်အမကြီးအမိအရာပေါ့နှစ်သိမ့်တရဘူးစောင်းပြီးတော့သူဘယမကြီးလက်ဩဘုရားမျိုးကြီးနိုင်ငံတည်ဆောက်လာကြနော်ဘဝဟောင်းကကမ္မကောင်းတာလေးတခုကြံနေလို့ဘယမကြီးနုနာဖြစ် အဲ့ဒါဘယမကြီးနုနာဖြစ်ကဘာကကြားလို့မကောင်းဘူးဆိုပြီးတော့တောထဲမှာသွားဖွက်ထားတယ်မိအောင်မှာတိုက်တိုက်ဆောက်ပယ်ဒီလေးရှင်ပေါက်ဒီပါရီနဲ့စာရေးနေရေးပြည့်စုံတယ်မိအောင်တက်ခမ်းမှာလှောင်ထားတယ်ဒီကခုနှစ်စုံကတော့တလက်စီဘယင်လောက်ကြတယ်တလက်စီဘယင်လောက်တဲ့စနစ်ကအဲ့ဒီကစခုနှစ်စုံလေး တယောက်တလက်စီဘယင်လောက်သွားလိုက်ကြနော်ဘယ်နှစ်နှစ်တကြိမ်လဲဆိုတော့သေချာပေါ့ကိုအဲ့ဒီမှာမရဘူးဒါဝေသားလီရောက်တဲ့အခါကျတော့၄နှစ်တကြိမ်ဆိုတော့အဲ့ဒီမှာလာတွေ့တယ်အဲ့တော့မှအလှဲ့ကြဘယင်ဖြစ်တာဘယင်လောက်ရအလှဲ့ကြလုံးမဲ့ဘယင်ကိုရွေးချယ်တဲ့စနစ်အဲ့ဒီတည်းကရှိတာခုပြောနေတဲ့ပါလီမန်ဒီမိုကရေစီဆိုတာကသိမ့်နှောက်ကြ
thấy nào chả cô mà lấy chả bây giờ lâu chả là giam mấy phía vụ tiếp đây lấy gì toa chả là em là biểu ý mà gì lưu nà xoay là đá bế khét em là biết đá gà bế lô biết là tà lê lô xoay là hô đập hết mà giá mà mê nhị giá mà mê nhị gà là đi lô bế lưu nà gió gà xoay lô thì nàng gồ tà xoay bì lô tù gà rè đô rè yào bây giờ lên số thứ hai là cái lô đó giờ này là nhà mình là đông giống mày cái lô đi cái lô đang xa vì nuôi nạp béo cái lô bây giờ khâu này để ra bây giờ bao quát rồi mà lấy xin lên thu bì rồi đại gia đình sang này bê mà kêu mày ở lấy xin lên này lấy xả đấy cái cú đó nhà già anh nhớ tao mi ở đàn già cái bao nhiêu à và lâu nay mi số phong thanh số ở đàn tây đó, cha là, lưu anh anh nhà lưu hôm nay ở đây của cha yết, ở đàn này thì anh mình mình gì ở đó, và lâu nay mình cho lưu lại đó, phong số đó, cha làm gì đấy, nhà mà mình gì bao lâu rồi, và lâu mình cho, ha, mai bao nhiêu khoai bì la bò đi, cha cho biết đó. Ở đây đi xa lần đầu anh chung lại đó. Mà đây trả giá mà mình là xem đó bị đồ tuyên dễ bị phuên. Ha, trên này mà đẹp khẽ, ngà nụ nạp dọc nì bì. Ngà xa rẽ xe mình chui bè. Ô bì gạo đẹp đẹp gà bình mì dìa, mà đẹp hù đẹp, mà bì lụ, ngà mê mì hù, mà xì. Giá mà mình dìa ngà lẹ mê mì hù bè, nhớ chân tù bà lẹ. Hà miêu chỉ đủ để soi nó ok về bộ, soi điện lại để đồ chung lại đồ xịt, tu sửa lại xịt duy đấy, ta ghi về mình mới đi nuôi nạp giáp đấy, ở đây này giáp của gia lang của cái lò bên ở khâu này mà giáp băng, đồ ông băng, ta đã mi, xịt chọc chỉnh quy để chỉnh này giáp đuôi. Tông sẹt này giàu giả đấy. À, xây cù đi bao gồm mình được chưa? À, cao đâu xây rồi, cái lò đó xả về luôn chứ. Ta tông sẹt này giàu này, nhà ba này, ta kêu về miền Nam gì đó, nị giả. Bây mà ở vị trí nào là xí mày lấy, bây mà chỗ biểu cảm xí mày lấy. Bây mà tí đi cú dê lưu rồi xì mà lê. Tôi đây à, đồng bộ gà. Tà bà hoa dê gà nì mà đi mê nà đi dì chú chạc. Mê nà đi dì chú rè gà nì bê mà mê nà lì đi nì bộ ị lì đi ị lì đi sao chạc. Mê nà đi cú dì hoa khó rè, dê gà nì cú đá hạ khó rè. Nà lông bò, dì hoa đá hạ. Dì hoa đá mưu rồi xì là đi lô phít. Ê rà nè ta dông dì mê yào gò phí gà. Thả ra ta đặt bình nhạc, mình đôi giờ đặt ở đây đặt bình nhạc để công tên bê, cho anh chọn dưới dạo. À mình nè bê gồm bê, à mê rô bê rô bà hoa bê lô xa lê, hà đi lô xa lê. Chân ở rô bà hoa chọc tươi lê, à mê sô tô bê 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 ông bê rô lâu, à mê gạ tươi lê. Hô, à nào xì gạ chôn đô mà. À xuê mưu đi xì lê, chì bò nì giá bì. Mình đô bà hoa, ấy nào bê gù, ấy đi mà đoá xá. Bây giờ lâu em lại mê sợ rồi, em mê áp dọa đi. Mê thầm mê kì lì đi. Nhi anh đi, nhi anh đi mà dì chú mê. Dì chú bì nhạc vô lê rè yông mà vô lê mê, nà nà lê mê, bì nhìn thuê lạ mê. Ê đi ạ kà mê nụ, tên đi ạ gà nì cháu mê rồi. Mê nụ chạy đẹp mê thầm mê băng gông sô chá. Băng gông sô lê thà nè mê nụ. Tô rô thầm mê yuê bì thà phiệt, ế rà lê thà bì lì. Mê thà thông chê nè yào. Chúng nó rời tòa, dì anh đi mà cháu, mê nè mì đi dì chô bì rò, ô xa lê, nà tà lì bì rò thuận là, tù chè yà băng ngô lì đi sô sô bì rò. Ê rà nè, mê nà tông chì nè yào gà, ênh đàng tông chì nè ênh đàng phì bì rò, dì vã rà hà mưu rò nhì chì bò rò. Đánh á phì, kà lò rò mà sà tì, dì đàng phà dì nè đánh hồ lò, khó, kò lì yà đài.
จนดอเรดีทองพันธุ์เนี่ยမျိုးကကပိလို့လူဇန်းကောင်းတွေကိုတက်ကခေါ်တယ်တက်ကမင်းတို့ရဲ့တိုင်းကိုတော့တက်ကတိုင်းဘယ်လိုမဟုတ်လားဩဒုဖရာမျိုးเนี่ยဖရာရဲ့အဖေမိမျိုးတွေဘယ်လိုစသလဲဆိုတဲ့တမိုင်းလေးဟာအာလုံးလေးလာခြင်းစရာကောင်းပါတယ်เนาะဘုန်းကြီးတို့ဆရာနိစကံပြောသလိုပြောလိုက်ဒုဖရာမျိုးက อุจจาเมปอกอมิวบ่ฮู้กว่านี่สกะก็ไอ้หนูมันเนี่ยเปียวเนาะบุญญามันเนาะไม่ใช่หรอกดาเมหันเนี่ยเราเปียวดุพยาမျိုးอ่ะอุจจาเมปอกกะลีกะวะบ่ฮู้เนาะดิลูกเมမျိုးเนาะอมิวไม่เป็ดเมမျိုးดิลูกละเออแต่กะต้ายเนี่ยกอลียะต้ายน้าเลยทอดพี่กะมิโลမျိုးดอนเนี่ยเทวราမျိုးดอยาทอดพี่เนาะคนเนี่ยกะ มหามายาเทวีเนี่ยปะสาปฏิกรมีတို့ညီမနှစ်ယောက်အင်္ဇရမင်းကြီးရဲ့သမီးတော်ကြီးကပိလောကဘသူနဲ့လက်ထသီဟာတုမင်းကြီးရဲ့သာသုဒ္ဓေါတနနဲ့လက်ထသဖြင့်ဘုန်းကြီးတို့ရဲ့ဖရာသေဒ္ဓတာရတယ်အဲ့ဒီဇာလံကိုခတ်ကျော်ကျော်လေးခြားတယ်အဲ့တော့မြတ်စွာဘုရားဖျားဖြစ်တော်မူပြီးလို့ဟုတ်လားသေဒ္ဓတာဖျားဖြစ်ပြီးလို့ ตามนี้ปิยมเสดองจองเกี้ยงออกมูนี่เสกาลจ้าได้มาจ่อตัวละเมียอีเว้ยบาผิดแต่แลกูโลเนยงละโมซ้อซ้อไม่หยอดกูโมซ้อซ้อไม่หยอดอ่ะบาผิดเลยสรอกเมียแท้มายีไม่ชื่อเยฉีกုံยกไปชื่อนัวฉีกုံยกนัวขวานยกลูฉีกုံยกไอ้เหล่าเว้ยเยชื่อ ตีบ่มะเลวล่ะบ่ยินเปล่าได้สึกาเม็ดแท้มายีเบนเซนติเมตรชื่อเลยสรแล้วตีบ่ดอกแค่เด้อเนาะขวาเมี้ยวยုံนี้เบ้สรแม่นล้วยเด้ถ้า 2 ว่าเป็นเนี่ยยောက်ดิสุชิ้นกว่าเอ้อน่ะบาเว้ยอะยูเกชิ้นก็เนาะลွယ်အောင်လုပ်ပါလူတွေကိုอะยูเกလုပ်နေတယ်မှာလွယ်တဲ့နီးတွေနဲ့လုပ်အဲ့တော့နွားခွာမြုပ်လောက်ကလေးจ๋าบาမြစ်လဲမှတ်တာရောဟณีပါလဲအရှိဘက်မှာกอลียะနောက်ဘက်မှာတက်က เมฆะยุเมฆกานาตะเลี่ยวก็ลูกนี่เหล่ลงจ้ะเม็ดแท้ก็ยีโกเหล่เด้ตินบ่เบลอมาบ่ลงหรอกบ่ลงแล้วอัฐไปจ้ะได้ลูกนี่ก็บ่ลงเลยสอเม็ดโกกั้นแล้วเปียไปฉ่าเสร็จลงถ่าบ่เนาะเสร็จลงไปแล้วเม็ดแท้ไปฉ่าแล้วเสร็จแท้ไปยีเนี่ยเต้กานาเยเลี่ยวก็เหล่เด้ตินพี่แล้วเล่ทรณ์จ้ะ ไอ้เสยนี่เนี่ยปิดท่าได้ด้วยจ้ะออกไปก็บ่ผิดช่อเสเสญีกูกั้นละปิดได้เสไอ้หลุดุขะไปเลยอุปมาละซูๆปิ๊บๆออกมาละช่อเอ้อออกไปก็เลดมะก็ด้าเนี่ยเตปอกป๊าเนี่ยเตตวยเมียเนี่ยเตเลดมะด่าไปสิเป้กองนี่ก็ญีกูปิดท่าตะเลกว่าสุติดจ้ะ เสียยี้เลยด้วยผ่องฉะไอ้มายันผิดบาสิปวยเลยลูกเมยยีลุเลยสิปวยเนาะเบกองนี่ปိတ်ตะลีดีเมกสรอกตากีวินนี่ก็โดปိတ်กอลีวินนี่ก็ผ่องฉะดิลูกไอ้นี่มาอ่าเลดมะจินเสียจะอเปญเมนูนี่ก็တော့ ทำไมไม่ซ้าနေတော့တို့ကမြစ်ချုပ်ွားပြီးတော့အငတ်ခံသေးရမလားကွာဒါတွေနဲ့ပောက်ပြားတွေတရွေးနေနဲ့လေသမားတွေစကားများမင်းတို့ตากีဝင်ဆိုတဲ့កောင်တွေကမောင်နှမချင်းတောင်မရှောင်အိမ်ထောင်နဲ့တိရစ္ဆာန်လူကောင်တွေအဲဆဲပြီตากွေနေကပါပြောမင်းတို့ကောလီဝင်ဆိုတဲ့កောင်တွေက ကလောကောင်းထဲမှာနေလာတဲ့တစ်ခေါင်းမှာနေလာတဲ့အနုမျိုးတွေအလုပ်သီးတွေကိုအမျိုးကိုပြန်ဆဲနေကြတာမဟုတ်လား
เอ้ยเอ้อเอลุยันพี่พี่แล้วเสียจ๋าแล้วกานะก็เลดามาเสียเลยสึกยวาทะจีจ๋ายวาทะจีก็เอ้อล่ะอตาลีพုံๆพี่ๆไม่หลุดผู้မျိုးทะจีเอ่อชื่อก็ทะจีไม่ขอผู้ทีเนี่ยยวาซามျိုးซาดิโลขอเนาะยวาทะจีမျိုးทะจีขอล่ะก็อังกฤษเข้ามาขอโหชื่อตรงก็ยวาซา ပါဠိလိုကာမဘောစကမြို့စားကိုနဂရဘောစကယွာစားမြို့စားတမဲတခုမရှိဘူးတိုင်းစားဆိုတာမရှိဘူးเนาะတိုင်းစားမရှိဘူးကုရကုစားတယ်ဒီမှာယွာလဲစားမြို့လဲစားတိုင်းလဲစားယွာစားမြို့စားတိုင်းစားတိုင်းစားမရှိဘူးရှင်း အဲ့တော့ကျွန်တော်အဆင်းသင့်သတင်းပို့တာနော်ရွာကနေမြို့ကနေတိုင်းတိုင်းကနေပို့လိုက်တဲ့သတင်းပဲရောက်နေပြီးတော့အော်ဆော်ရီရွှေနန်းတော်ရောက်သွားတယ်ဟိုနေပြီးတော့ကျသွားထတယ်ပြင်းနာနဲ့ဘာမဆိုင်ဟိုရွှေနန်းတော်ရောက်သွားအဆင်းသင့်တက်လာပြီနော်ဒီစား မြင်းသားကလေသမားလေသမားကနေယွာစာယွာစာကနေမြို့စာမြို့စာကနေတိုင်းစာတိုင်းစာကနေရှင်နန်းတော်ဆိုတာစာက40တက်အော်ရီဂျင်မဟုတ်တော့ရပို့ဆိုတာဘယ်တော့မှအော်ရီဂျင်မဟုတ်လမ်းမှာဖြတ်တောက်ထားတယ်အများကြီးရှိမယ်ဖြည့်ဆွက်ထားတယ်အများကြီးရှိမယ်မလိုတာတွေကိုဖြတ်တောက်ပြင်မယ်သူတို့ဖြည့်ကျင်တာထပ်ဖြည့်မယ်မရဲ့နားလေရောက် အဲ့ဒါဂရိတ်ဘက်တယ်ပဲကြည်ကြည်စစ်ပွဲကြီးဖြစ်သွားတာရပုတ်မမှန်တာနော်လေသမားကျဆင်းတဲ့စကားကိုဘာလို့ဘယင်ကြောင်းဘောပြောအဲ့ဒါအဲ့ဒါကြောင့်ဗုဒ္ဓဒေသနာမှာစုံနေမာအနုတ္တဝေနဂဏိဋ္ဌတဆင့်စကားတဆင့်ကြားတွေကိုမယုံကြနဲ့နော် Be not misled by mere reports. Da ingo do kita mudi tau masih segu foda. Di ini ini desen sekarang itu cheyen cheyen cheyen. Kebal dekulo siapa kau nyala? Ini dream pore luri luri duka. Dream pore luri dream piane luri luri duka. Aku long kan ya. ကန်းနံကလေသမားနှစ်ယောက်တရင်ကိုနန်းတော်ဒီပို့လိုက်နန်းတော်ကဘေးငါလဲဆင်းရဲဆင်းစားပြီးတော့စုံစမ်းစီစစ်ချင်းမလို့ဘူးချက်ချင်းစစ်တက်ပြင်ပြီးတော့မြေကနာလွတ်တိုက်ဘေးငါလဲဒေါထအမျိုးကန်ဆဲတော့ဒေါထတိုက်ပါလွတ်လိုက်တော့ကန်းနံမှာစစ်တက်ခြင်းကိုရင်ဆိုင်သူတို့ဖြစ်ကြအဲ့ဒါကိုသာဝတိအေးအေးဆစ်ဆစ်နေနေတဲ့ဘုရားက မြင်တော်မူတော့ဟာငါအမျိုးကြီးအမေမျိုးနဲ့အဖေမျိုးတွေရံပြကြပြီငါကြွမသွားရင်တော့အေးအေးချမ်းချမ်းနဲ့ဟိမောတာကစနိုးရီနော်နှင်းနေစိတ်စီးလာတယ်ပျော်စီးလာတယ်ရောနေမြစ်ကလေးဟာအွေးချောင်းစီးပွေးမြစ်ကြီးဖြစ်တော့မှာငါပြကြွမယ်ဆိုပြီးတော့မြတ်စွာဘုရားက အရေးကြီးတပါးတဲ့ကြွချမ်းရံမပါဘူးကြွသွားကောင်းငင်ကနေရကောင်းငင်ကရက်ပြီးတော့လောကကြီးတစ်ခုလုံးကိုအမှောင်ချတကူတော့မှောင်သွားတော့ဟိုဘက်ဒီဘက်မမြင်ရတော့ချိန်တော့ချိန်ထားတာပဲဘယ်ချိန်မှမသိတော့အဲ့လိုမှောင်သွားတဲ့အချိန်ပါပါကောင်းငင်ကအလင်းရောင်ကွက်ကလေးပေါ်လိုက်တော့ဘွားဆိုဘုရားပေါ်လာ အကောင်လုံးကဟိုဘက်ဒီဘက်ကြည့်နေကြတာလေသူတို့ရဲ့ focusing point ကဘယ်ပြောင်းသွားအဲ့ဒါအရေးကြီးတယ် focusing point ပြောင်းပြရဟိုဘက်ကအနုတွေဒီဘက်ကတိရစ္ဆာန်အဲ့ဒီ focus နှစ်ခုအကောင်လုံးပြောင်းပြီးဘုရားစီရောက်တာဒါနည်းတွေရှိတယ်နော်အဲ့လို focusing point ကို ပြောင်းပေးတယ်လဲလို့ရှိရင်
ဒီဘက်ကဆံမရလို့ရပြင်းတယ်ဟိုဘက်ကစီရမရတဲ့ရံပွဲတော့ထားမလုပ်နဲ့ဘုကတ်စတော့ပြောက်သွားတာပဲဆံပွဲကနေစီပွဲဖြစ်သွားတော့တတ်တာတတ်တာဒူဒူပဲဒီလိုတော့မကောင်းအဲ့ဒါမရမော့ကြီးတော့ဟာဒိန်ဒိန်ကဘုရားကြီးတို့မျိုးกว่าအနုဆိုတဲ့ကောလိယာတွေကလည်းမပြောဘူးတို့မျိုးဒီဘက်ကသရေဆံလို့ပြောခံရတဲ့တာကီယာတွေကလည်းပါတယ်တို့မျိုးမဲကူပါတို့မျိုးဖြစ်ကုန် ไอ้เรามาเมษาเนี่ยเฮ้มึงโดนบาผิดจ้ะไอ้เรามาเมษาเนี่ยเฮ้มึงโดนบาผิดจ้ะตะบี้รอยยังผิดบาช่องยังผิดยีเผียยีก็ไม่รู้ผิดอ่ะมันโมไม่อยากรู้ยีช้าดิไอ้นั่นจ้ะเลตมะฤาใส่ลูกปิ้วโลไม่อยากรู้ตะบี้รอยังผิดจ้ะหาด่าสุบาคิดเลยกว่าตีตะกูสรเป็นบ่ตีตะกูยีหลูชื่อดิจ้อจ้าเกวา ສະໄກດອກອະນောက်ຊັ້ນມາດີນິດດີຫນຸ່ຍຈອງບ້ອງຕຍະ 20 ဘုရားလိုင်းမကြီးတွေသွယ်ပေးလိုက်အဲ့ဒါလေလိုင်းကွဲလေးတွေကွက်ကိုဆွဲကြလို့ဆိုတော့ဒီလိုက်ချင်းဆရာလောက်ကကန်ပိုင်လုံးဝယ်ဖို့ပိုက်ချံမရှိဘူးပင်းနဲ့ဆက်စိတ်လောက်ဝယ်ရမှာပိုက်ချံမရှိဘူးလို့ဆိုကတ်သူတို့ကန်တဲ့အရောက်သွယ်ပေးစီခြင်းဘုရားလည်းလိုင်းမသွယ်ပေးလိုက်ကိုယ်ချံကွက်ကိုသွယ်ဖို့ ไอ้เด็กกัดติกัดตะคู่ชื่อเตยล่ะเจ้าจองได้ยีกันโหดิซ้วยไล่ได้ป้ายก็4เบลล่ะล่นแท้ตัวเลยป้ายตะคู่ตะคู่เนี่ยอเสกก็ไปนะเสนะเสกโหล่นตัวไปมาตุกันก็เปลี่ยนตัวมาเอ้อล่ะจี้จัดได้บุญนี้คนละป้ากูตัวยันตุ้ยไอ้ป้ายอเสกกูตุกันเนี่ยแต่ได้เสร็จไปมาสรุปป้ายก็แผ่เปลี่ยนอะน่ะอตูฤทธิ์ผิดกว่ามาโมโหล่นตัวล่ะ ဖုန်းကြီးတွေကလည်းဖုန်းကြီးခုနပါကြီးကြီးရိတ်ခတ်သူတို့လည်းအယွတ်တိုက်တယ်ဝိခဗိဒတ်ထောက်သားပါပိုက်ဆံတော့ကုန်မယ်တဲ့ပိုက်ဆံလေးနည်းနည်းတော့ကုန်မယ်တဲ့နေပေါက်တဲ့တက်အောင်ကဆက်ပေးမယ်ကဘောက်ကဘောက်ပြောတယ်အဲ့တော့ပါကိုပလေးကငြိမ့်သွား ยีเป็ดตาเนาะยีเป็ดตาโอ้ยไอ้เดซะลาวยะเดพุ่งกะอนิดอพุ่นเนี่ยซ้นๆเลยอ่ะตีพุ่นเนี่ยตีเดพุทธะเตกตัวก็สีมองชูยิ่พั่วกูรอดิโหเฮ้มึงโนไอ้นี่เนี่ยมามึงโนตาวันบามาไม่อยู่เนี่ยงาคอมเมดี้คนละป้าพั่วไปไล่จี้ใจยิ่พั่วสิไอ้นี่จ้องจ่องนี่เลยก็พุ่นนี่คนละป้ายวยพี่รอตรุคอมเมดี้พั่วพี่รอตรุก็ตรุซ้วยไก่ อะไรเปียกันนะทุกคนทุกเพียรพุ่นเนี่ยเบี้ยจี้คุณน่ะกิษาจ้ะเหรอฮะอมอกูปี้ตัวละเนกอ่ะป๊อกเนี่ยเดออกาลุบไปมั้ยแล้วไปซ่าတော့ไปอ่ะแล้วอะไรป๊อกเนี่ยหลุขึ้นจ้ะกายชื่อเลยเหรอเนาะ กูเลยไปรอหนีมาป๊อกไม่ได้จ้ะแม้นสอเปียจั่วลาတော့มาอ๊อกก็อกเตะตัวเนี่ยลงหนับปอกสิพยาสีอกเตะตัวล่ะถ้าပြောတာเอ้ยมาพยาก็มีแต่บาจ้องพี่เจอแล้วยีจ้องมาบ่มาบ่มันตันเนี่ยยีโกจ้องปุบพี่တော့อโพตันซัวတော့มิ้นโตยตุยมีจี้มาจ่ายตอบ่มะล่ะกว่าสรุปว่าฮะดารุเบตอมเลย ยีก็ตําโบไม่ใช่เมนทุยตําโบใช่ดาတော့မတော်ဘူးဆိုတော့လက်ညှိုးဖြုတ်တော့မလို့เนาะဟိုမောင်းတန်တယ်လက်ညှိုးကထက်ထားအဲ့တော့မလက်ကလေးကယော့သွားလကားပြောတာဘယ်နှမရှိသေးဘူးအဲ့တော့ဆိုကြတဲ့ကတင်းမှမှုတွေယော့သွားတယ်ပြောတာเนาะဘယ်ဘုရားရဲ့စကားတခွန်း
เออว่าเบิกซ่าจ๋าล่ะเลยโหลสรุปมาสิตุจีริก็บอกเลยคุณเบิกก็กองนี่ทีนี้เราก็เซ่เลยเนี่ยอนุฤดูไม่รู้ป่ะเปียวทีนี้เราก็เลยไอ้กองนี่เซ่เลยไตรสันนี่โหลเซ่กันสิบโยมจีเนี่ยบอกจ๋าซะมาไอ้อนุโหลเซ่อ่ะไตรสันโหลเซ่อ่ะมิ้นโหลน้ามาจ้าดาไม่จ้าหูไม่รู้เปียวโหไต้ก็บอก ไต้ก็บอกไม่รู้จ้ะไม่จ้ะจ้าบุญุเนี่ยบอกญุเนี่ยก็บอกจ้าล่ะจ้าบุญุยัวก็บอกญัวก็จ้าล่ะกานะก็สุญญะสุญญะจ้าลูกเย็บอยู่ระพุเตียนถ้าเว้ยเอลูผิดจ้ะล่ะเนาะเออเนี่ยสอบยากกูก็เนี่ยก็ดิโลไปผิดผู้ดิ กูเรียนชากูเรียนดีตีชาบ่าวมาหุบเพิ่นอตุยข่มพี่แล้วลุกจักดาหาลอกะอยู่มาทุกข์อ้ายผิดเด้งาพะยาเฮ็ดบ่นํามาฉินทีอีผิดนี่เด้บัวตะคู่เป็นแลกันตะพุก็ตองก้มบ่ก็แหล่งง้อเนี่ยบ่งาพะยาช้ําตาตานี่นี่ดอกตะคู่ดอมะแน่คินสินอุจีเมียนอกนัวอกจ้วยอกไส้อกตู้อกยงอก ตัตวะริอุ้ไล่อุ้ไล่ตะคาเนี่ยปีนน่ะพี่แล้วเป็นแลกันตะพูชื่อเสร็จปีไม่รู้อะลุไล่ก็วงสู่อุ้ไล่တော့ชื่อแลไม่สุบไม่ตู้ตาน้าวแลไม่สุบตาเลยกันน้ามาไถ่ๆลั่นๆเนี่ยตุยไปพี่တော့ยัดนี่จ้ะตัตวะตะอุ้กูงาตุยผู้เลยเออแล้วงาพะยะอะล้อมเนี่ยชินเตยก็ตองบัวก็นี่พี่แล้วปิ้นสวาตัวหอกตันไห้ตันไปไล่တော့ ผู้กองนี่ปูจောက်ตาชีตวายเลยเป็นเลยนอกเปลี่ยนสุ่ยเลยบาผิดเลยไม่ทีดีจ้าได้ฉินเตยก็หอกเปลี่ยนเออน่ะฉินเตยก็ซินล่ะซินนี่ก็มีเด้เฮ็ดกောက်มีรู้บาผิดลงเปลี่ยนล่ะมีปูโลกบ้าปูตั้วบีเฮ้กบ้าปูมีจ้าล่ะเมียนล่ะงัวนี่เปลี่ยวเลย นวดิกูสิเฮ้นวดิเมนูจ้ามาจ้าบุมาจ้วยรู้เปล่าจ้วยดิกูสิจ้วยดิกบ้าปิ้วราเมนูตุ้ยไม่ติดบุกูสิทธิ์ดิเปล่าสิทธิ์ดิขอสิเมนูติดไม่ติดบุตู้ดิเปล่าตู้ดิขอเมยสนอรู้เลยยงลีเปล่าหลุปี้ดาอยุงลีตั้นสิอกงสิตอมมายงอุจิอ่ะแลท่องแลท่องเนี่ยจี เออโยมมาไม่รู้ทิฐิลั่นๆเนี่ยปิรุปยาราขึ้นเนี่ยยุงตะกองไอ้แท้ป่ะไอ้กองนี้อ่ะจนจ้าดาบครับเนี่ยไม่เป็นรู้จ้าเลยโหมเนี่ยสุจ้าไอ้บาผิดดาเลยเอ้อกระบาปิวตัวละเบนดากระปิวเลยเบนดากระปิวละบ่ลั่นไล่ปะงาต้องจิกระบาปิวนี่แหละจนไม่ไล่เยอะ งาโจก็มองกันเด้ไม่กระบาปิวราลุดตัวมั้ยงาตัวมั้ยไล่แค่สรุปเอ้ยงาตู้โจก็มองกันเด้กระบาปิวยังดีกองป่ามั้ยงาได้ลุดได้ป่ะเอ้อเดี๋ยวเราอตวยอขอญันเต้ตึ่งได้กองนี่เนาะเชิญเต้โจก็มองซี้พี่แล้วกระบาปิวราตั้วชาเบนนางก็เลยดีนางก็บาเบนนางก็เลยดีอุษิเบนนางก็บาอุษิเบนนี่โทรป่ะเชิญเต้ก็จี้อุษิตีนี่แม่ แม่เบลูต้วยไล่ตะเลยเบลูจ้าไล่ตะเลยไอ้อุษิเปอ้าวถ้ําเป็นเลยสิบ่ถ้ําเป็นก็ทะยั่วดีก็6ไอ้ถ้ําเป็น6ทะยั่วอยิกคลีขู่พี่แล้วจนอาสาซ่าลงจนก็เลยสิ้นซ่าตัตวะโลกะจิตะคู่โลกะเมียจี้มีขู่ลุอะเสร็จญะเมียจี้ตาปิ้วทวายเนาะอารมณ์ไปจ้ะจนต้วยฤดูปิ้วทวายล่ะครับเบลูจ้าล่ะ ดงเนี่ยสุจ้าเลยเอ้อฉินเตยก็ตั้วตีชัดจี้เนาะถ่ายแว่6อ่อมมาอุษิธีอเมยจุยจ้าล่ะด้วยฉินเตยก็ดีတော့มาน่าเลยตั้วเลยดีกองก็กบ้าปิ้วราต้วยนี่ตรงมาตู้ก้องบ่ก็ทะเวชอบบ่กูบ่จ้าไอ้บ่มาบ่ฮู้อุษิธีจุยล่ะบ่มาไม่ผิดผู้ปริตัยอุษิธีจุยตั้วล่ะฮะบ่ผิด
ဟာပြုအရှင်သီးကြွေသွားတာဒါပါပဲလက်ကအတွေးခေါ်နော်လက်ကတဲ့အတွေးနေချက်ပြီးတော့သူကသူကြောက်နေတုန်းလေးပါအရှင်သီးကြွေခိုက်ကဘာပြူရာကိုတွေးခိုက်အဲ့ဒါလေးဆုံသွားတာဆုံသွားတော့ရုံရဲ့နားမှာထွက်ချောက်ပေါ်အရှင်သီးကြာတာဒုံးကနေဆိုတာသူ့နားလေးကဘာသာလဲကဘာပြူသာကြီးနေတာပေါ့ဗျာနော်အဲ့ဒါကိုအော်ချိုက်တယ်ကဘာပြူပြီအရှင်သီးကြွေတာကိုဘာအော်လဲ မလုတ်ပါနဲ့အရှင်သီးကြွေတာကိုအရှင်သီးကြွေတယ်ပဲပြောပါကဘာပြူတယ်လို့ပြောဖို့လိုသလားဒီကနေ့အဲ့လိုလုပ်နေကြအရှင်သီးကြွေတဲ့ကိစ္စကိုကဘာပြူတဲ့အထိဇာချဲ့တော့ယုံလေးအပြေးမှာယုံအုပ်ကြီးကမှလိုက်ပြေးတယ်ယုံအုပ်ကြီးကပြေးတယ်ဟဲ့ကောင်ဘာဖြစ်လို့ပြေးတယ်လဲကဘာပြူနေပြီကွာမြန်မြန်ပြေးဆိုတော့ယုံလေးလိုက်ပြေး ယောဟောကလည်းစိတ်အုပ်ထဲဖြတ်ပြီးတော့စိတ်တွေကမေးတယ်ဘာဖြစ်လို့စိတ်တွေနောက်ကနေသိုးတွေနောက်ကနေနွားတွေနွားတွေနောက်ကနေမြင်းတွေနောက်ကကျွဲမြင်းတွေကျွဲတွေကပြင်းပြီးတော့ဆင်းနေရမေးတယ်ဟဲ့ကောင်တွေဘာဖြစ်လို့ပြေးကဘာပြိုနေပြီဆိုတော့ဆင်းကြီးတွေပါလိုက်ပြေးဘယ်ရောက်တာမင်းလည်းကမ်းတက်ဖို့ရောက်ချစ်ဆက်ပြေးရင်ဘာဖြစ်ကြအကောက်သေးမယ် တောင်းပေါ်ကရှင်သိကယ်ပြီလို့နော်အဲ့ဒီတော့အာလုံပရိသတ်ကြီးကိုယ်တိုင်ကြားမဟုတ်ပဲနဲ့မေလဝံပတိတံသုတ္တဝဒုဒ္ဓပန္တိသသောဇဝိအုတ်ရှိသည်ကြွေတာကိုကြားပြီးတော့တုံးနေဆိုကဘာပြုတ်ပြီးတင်ပြီးတော့ယုံပြေးတယ်သသသဝဇဏံသုတ္တဝတန္တတ္တာမိကဝါဟိနိ ယုံလေးရဲ့အောတန်ကိုကြားပြီးတော့တတော်လုံးကတားကောင်းနေတာထိတ်ထိတ်လန့်လန့်ဖြစ်ကြတယ်အဲ့ဒါကြောင့်အုတ်ရှိသည်ကြွေတာလေးကိုကဘာပြိုတဲ့အထိတလောကလုံးလန့်အောင်မအော်ကြပါနဲ့အပတ္တဝပဒဝိညာဏံပရာဂောသာနုသာရိနောကိုရင်ချအဖြစ်သို့မရောက်ဖဲဒုရမပြောတဲ့တဆင့်စကားနောက်ကိုလိုက်ကြတဲ့ပုဂ္ဂိုလ်တွေ ဘာနာဒပရမအဲ့လိုအဆင့်ဆင့်သူပြောရတယ်အတိပြုတ်အတိမပြုတ်တဲ့ပုဂ္ဂိုလ်တွေဟာဘာလာလူမိုက်ကိုရင်ကြကိုရင်သိတကယ်မဟုတ်ဖဲနဲ့အဆင့်ဆင့်ပြောတာတွေကိုအတိပြုတ်ပြီးတော့ရေးတဲ့သားတဲ့ဖြန့်ချိတဲ့ပုဂ္ဂိုလ်တွေဟာဘာတွေလဲဘာလာဘာနာဒပရမဘာလာတေဟွန်ဒီပရပတ္တိယအဲ့လိုပုဂ္ဂိုလ်မျိုးတွေဟာသူတစ်ပါးရဲ့ အစာဖြစ်သွားမယ်ဒါပြတ်ဖို့တာယေသသေလီနာသမ္ပန္နာပညာယုပ္ပသမေရတံအာရကဝိရဒတိရနာဟွန်တိပရပတ္တိယအကျင့်ကောင်းသောပညာဉာဏ်ရှိသောပုဂ္ဂိုလ်ကရိထာအင်ဝစ္စတံဒီနှစ်ခုပြည့်စုံတဲ့ပုဂ္ဂိုလ်ကဥပ္ပသမေရတဉာဏ်ချံရေးကိုမြတ်လို့ကြ ဘယ်လိုပုဂ္ဂိုလ်ရင်းကြရေးမြန်လို့အကျယ်လည်းကောင်းတယ်ပညာလည်းရှိတယ်ပါဠိလိုပြောရင်သီလရှိတယ်ပညာရှိတယ်အင်္ဂလိပ်လိုပြောမလား character and wisdom ဒီလိုနှစ်ဖက်စုံတဲ့ပုဂ္ဂိုလ်တွေကဘာမြန်လို့ဉာဏ်ချမ်းရေးကိုမြန်လို့ဉာဏ်ချမ်းရေးမမြန်လို့စုအောင်လုပ်တဲ့ပုဂ္ဂိုလ်တွေကအကျင့်ပြတ်လို့လည်းဖြစ်မယ်ပညာဉာဏ်ကင်းမဲ့လို့လည်းဖြစ်လိမ့်မယ် အရကဝိရဒတိရနာဟွန်ဒီပရပတ္တိယအဲ့လိုပုဂ္ဂိုလ်မျိုးတွေသူတော်ဘာစားဖို့မဖြစ်ဘူးတဲ့ကိုလိုသမ्या ကိုအကျိုးစီးပွားဖြစ်မယ်အဲ့ဒီဇတ်တော်ကိုဟောပြီးတော့စေတော်မျိုးတော်များကိုမြတ်စွာဘုရားကသူများပြောတန်ကြားတိုင်းတဆင့်စကားတဆင့်ကြားအကျဲ့ချဲ့သွေးပြီးတော့ တိုင်းပြည်နဲ့လူမျိုးကိုထိတ်လန့်အောင်မလုပ်ရဘူးဒုဒ္ဓပဇတ်တော်သို့မဟုတ်ပထဝီဩန္ဒရိယဇတ်တော်ဟောပါနောက်ဒုတိယတစ်ခုကတော့ဓာတုသံဗုလညာတေပိရောဂအရိညာသာအဲနောက်တစ်ခုကတော့
Not to go at all. Pandana Zat. Madonna Sap, she did Gisa. In little Biana, and see them. Kulebe, let the magic. Kanama, Biora, the Gaga. Shunano, the che, be the bullet. Puregon, beg on this, or a dear come. Shallow the yaya, Ericon, no, that's a mamma. David, the Yasa Via, Ninja Yibian, Alo, Ninchan Bar. Today, I'm Yasa Via Somara Buraga, and she didn't know. Madonna said, Pit the case I leave. Take it, a hiri, UAJN, and Lute, and immune, but do you want it? Madonna said, and she didn't go, the gate, if she looked, do you lay it? The cat will be era, Sipoyi, the chicken. So, be up, Himondaga. Jobi ji de bin ye au tet tan shi la bi ne paung shi lian la bi bi de tibin ji tet to ji de ga jobi ji de bin ye au ma wa won de kaung ait ye taw le asa sa le asa wa ye wa ye jobi ji ma la la ait tu ga bisita yin baita tu ga ba ya la ma ma thi pye pye bin au le ait shi ain me ho ho di di le twa me jobi ga a myan ran shi Belong a shinibel, Nippon de Yania Dunya, Chang Chang. At a late night, the Jogang Chocolate, Joe Beetle, any day, where one go, Jogang Chang, Jogang Chocolate, Juja, where one Xavier Beetle, Tan Novi, Jobin Bomoji, a twig come and see them, daughters at late day, Jogai Jura. The Jobin Zong Nap. Yogazo, nga ain ni la, bana lulu, nga de gen jau ne pite. Dilu tui ni, no? E si ringo dilu tui ya bala. Lan toye modakan pok de kisa lu. Be kau ni nga dilu lu de lelu tui bu lu la. Ku mau na domu jala kua ku mau di la be. Era di jubi ma li tai lu juga jure kisa ku. Jubi ngau ide kau ma, jubi ngau yama sha deng. ตู้ไอ้เตตู้โหไอ้ชั้นซีเรอะยิบเปอะเป็งก็อเมรันชื่อนี่ปีตาตูก็ตายันคายันคาลาไอ้ดิเป็งก็อไกลจองเนี่ยปิดเลยสรุปดิเป็งเป็งเปียงไอ้บ่ตาบิเมตู้ไอ้เตอะยิบก็ตู้ยันชะเลยง่ามะนาลูลูง่ากูอไกลเนี่ยปิดตาดิเป็งก็ง่าเผ็ดซิเมเผ็ดซิเมสรุปแล้ว ตุ้แล้วแม่จุบินีอยู่นักงานเนี่ยโทอสวยเนี่ยโทแล้วไม่ลงเห็นอกุญีไล่ดองแล้วบ่ตอยีได้แลอกุญีไล่ชากุญีไล่ชาแล้วบาตั้วตื้อเลยสรุปลิง5 เมื่อเด็กก็บาลบ่แล้วเล่ลงผู้แล่ลงอย่างนั้นก็บาตากาวเนี่ยแท้ๆอ่าเปิงกระโดดล่ะบ่ดอกล่ะบ่ถูกจูตากาวนี่เว้ยบ่เนาะเออแล้วอ้อพี่တော့อกุญีตองติชาได้หลุดซู้เนี่ยตั้วด้ด ดูเล็ดทอดฉะดูไอ้เตอะเยกกูทุเพชซีละเออดอชงเลยดอฮูลูริกาจูบิญีแห่ไล่แล่ก่อนอแกแกดิเผ่เข้าดิขวาอตาริยุยพี่รอกั้นฉะก่อนวะวินญีอ่ะบาเผ่ดิยอตัวตะบ้าโกเพชซีไปไล่ย่าดากูตุเปียวดาเมตุไอ้เสียอะเย ดีโจเป็นมะเล่ไม่ชินดอกโจเป็นออกมานี่ๆเนี่ยเว้ยวงโกโจเป็นก็อยิบเพียงเอซีเล่อุ้มเนาะเล่นตอนนี้สุดแล้วฉิงจ้ะเว้ยวงโกเอชั้นออกโจเป็นก็อดั่นเนาะเอ้อล่ะจ้ะโกมีโคได้โกอยิบเพชซีบ่ไม่จันญาบาเนี่ยเว้ยวงก็ไอ้โหลเลุดอกโจเป็นซอกนักก็ฮะง่าฉะได้ก็ง่าแล้วเปลี่ยนฉะ Yan Yu, no?
Ayam hau di ni, nyetret di ku Malaysia bima koraga. Ata nak kopak. Ira jombi tanaga balu lelusu. Ari dekau bi. Oh, jodoh aku UAB tanwa de luri nau like. Mereka balu jam. Lelu. Lelu ye leke ini ni, sauman ini. Ira di ku aku di, aku ni agari. Balu le. Ya ya bawa. ตีย่าเลยตีบ่ตีไม่ย่าเลยวาลีวาลีกดทับบ่ตีเนี่ยก็มาเก่าแม่ว่าเออจะจบไปตอนไหนก็เป็นตีเก่าไม่เป็นเลยว่าวันตีเก่าต้องบอกเบียนนั่นเลิกจ้ะว่าแบบมาย่าหนึ่งเลยสิดีบ่ไอ้ยี่มาไอ้เด็กก่อนชงเนี่ยไอ้เนี่ยดีไอ้ยี่ก็ตัวพี่สิไปเลยเด็กด้วยจ้าดีไอ้ยี่ไอ้เด็กก่อนกูไปมาไอ้นี่ ชงเนี่ยมาไอ้เนี่ยพี่ฉันต้องจะไอ้ยาบ้ามาละไอ้เราเย็นอยู่มาปีเลยยกไปทำหน้ากันให้มาว่าวันชงเนี่ยไอ้ไอ้ตีก็เล็กกว่าลูกเขาตรงไหมตัวพี่ว่าวันเล็กตีจ้าเรียกมาดูซาดูจบไปเลยพี่สิเลยว่าวันเล็กตีส่งเนี่ยช่องอันนี้ถอยถ้ากับเบ็กกอง ดาเวจ้าลูกอันนี้ถอยออกมาลูกจันเนาะเดี๋ยวนี้จ้ากูยิ่งเด็กกูไอเด็กยิ่งกูเลยกูมาพิเศษสิบะกูว่าเอ็มบีดาเวน้องมาลาดาเวจูบิงอายุสิบเอ็งรู้ยังมีกูอยากยิ่งกูดูพิเศษสิบเลยด้วยกูดูว่าดีด้วยอันนี้ชอบด้วยอะไรกันเนาะได้เข้าตัวมาว่าพี่เอ็งรักกูมีสาวพี่เอ็งดูดีอันนี้เนี่ย ยิ่งช่างยิ่งเดียวเช่นยังอันเมียมาทวดเดินโตอายาวอันเมียมาทวดจานเนี่ยมาโดนสั่นเพื่อเด็กเอ็นซีเรนสุดเด็กกิจสาลีกูยูมาเผยยันยูมาท้าจานเนี่ยเอเซวันพันนนอเอตันเอตโตซาพันนาพันนังแล้วก็ยิ่งมาดิลูกเบย์ยูเป็นสาวนั่นเองว่าวันลูกเบย์เอ็งยังเมียยังวิวารีน่ะเช่นยังยังพิจารณ์ด้วยเจ้า เอ็งยังไม่ยังจีเนี่ยก็เดี๋ยวพี่สิจะกงบีเอว่ามีว่ามันเอาด้านนั้นวิวาดองยัตตาใจดีลูกหลงกันมาเลยเดียดได้ไหมเจ้ามหุติกว่าเจ้าชาลุยยังลุกจ้ะน้าสาวน่ะมายุระนิสันนิสันดีดองกาดลูกกาคงจะรับไปดูด้านเล่มมันเองงารู้ด้านเล่มเขาเนี่ยได้มาอ่อนเนี่ย ดาวเนี่ยอเมริกาบีโรกาลาบยาเสจีเสจีไปเข้าเนี่ยลาดน้องก็ต้องมีเนี่ยจบไปลาดดาวเบียวเลยเสจีลูลาดมาน้องก็จีรบาดด้วยเป็นบอลจบจบมาเนี่ยสุดเลยไปเบียวลาดดูบทรีท่าน้องมาดูวายบอลเลย อะไรจะดองก้ามาก้าจันเนี่ยจะสบายกูรู้เมียก็ตามหมดแต่ถ้าวิวแต่ถ้ามาหอดาอิดาปันนาเนี่ยเดี๋ยววันมีอุสวานิจจะทำมาวิวแต่ถ้าเนี่ยคงเนี่ยมันเลิกจะมาเนี่ยมาโดนสับเพื่อเด็กกิสาลีกูยูไม่พอไปดูเจ้าไม่เชื่อจะมาเนี่ยตามแม่กิมีวัดดีขีดาบดีขีดาบัดนั้นดีดานี่นู้นเด็กเจ้ากูพยายามชิมุน แม่กีรันดอดมาดอนโยกกีมานาดันตรีนี่เนี่ยเด็กเจนไอพี่เอาไปเด็กบอกว่าว่ามาส่งเสียวเจ็บยาเจ็บชีวุยังฉันยืดด้วยดุดียาพันธนาจัดดอนาดมันยังฉันยืดด้วยแต่ดียาสักลัดตุกิกาสักลัดตุกิกาสักสุรากะบิลองเห โมอุจาเลดมากันเลโก้เทโต้เทเกยีริจ้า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 เต็มเอริเทโต้บีโร่โมเพียงยี่ยวฮันโลเทเกยีรินูโร่มาเลดมากะท้องมาเอริปีริโอเลกันนับตั้งมาจ่ายเงินจ่ายเอริด้วยมาบิลุมาเทเกอออกมาตัวตาเปล่าเอร่าเทเกอออกตาลีเปล่าเทเกอหมดเด ซาลียาลุยันยาเก้าเงินจีนีโร่เนี่ยนี่ยาก็เช่าหนี้เดือนเล็กกว่าบีลัง
ไอ้เปลี่ยนแล้วได้ปกติกูไล่พั้นน่ะพั้นๆเนี่ยเลเรก็เทกะจะบีลงแหละกูก็ไม่ยินดีเด็ดตัวละชอกเลยตาโหก้องเนี่ยไปตะท่องตะท่องต้องเลี้ยงช่องตัวก้องเนี่ยมาซ้นนี่แหนมีเว้ยซ้นตัวเนี่ยแหนมีเลยเทกะจะก็บีลงยောက်ตัวเนจุตัวเนลนตัวบาไล่ตาอสาไล่ Loba, no, look up here. Nelo yenga, pangaya mesure, kesago, madire, moha, ignorance, so suffer, sorrow and suffering. Red donjon let a gong a del edoy, a gong a song upon oat. So yet she there em, belong him, meet her. Gang gongswa, ganga gongswa, toma, son she there, a jarem. Gongli at 12. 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 Gongli at အဲ့ဒီမလေးလေးစံပြောတာလေးကိုစွန်းကမခံမြနိုင်ဖြစ်တယ်အဲ့ဒါဒုက္ခပြီအဲ့လိုလေးစိတ်ကိုဆွတ်ဆွတ်ပြီးတော့ပြောလာတာတွေကိုမခံမြနိုင်ဖြစ်ရင်အဲ့ဒါဒုက္ခပြီဘီလုံးလေးသေးသေးလေးကစွန်းကိုမခံမြနိုင်ဖြစ်အောင်ပြောတယ်ကျုံနယ်မဟုတ်လို့ခင်ဗျားနယ်မေးပါမဟုတ်လို့ခင်ဗျားကျုပ်ကိုအနိုင်ကျင့်တယ်ကျုံနယ်တဲ့သားဆိုရင်ခင်ဗျားလူကောင်ကျုပ်အေးပြစိုက်ဆိုတော့စွန်းကသေးကြပ
ဒီကနေ့ great battle ကြီးကြီးတိုက်ပွဲကြီးငါဆင်နွှဲမလို့ challenge. Now I am ready to fight. ဆစ်ကြီးနာငါခုတိုက်ဖို့အစင်းနေမယ်လာခဲ့တော့မခမရနိုင်အောင်ပြုံးလီလီဟူဆောင်ကဘာဖြစ်လိမ့်အဲ့ဒါရှုံးနေခြင်းရဲ့အကြောင်းပဲเนาะအလုံးသတိထားအဲ့တော့ အဲ့တော့မခံမရနိုင်တဲ့ကိစ္စတွေကိုလှုပ်လာလေလေဒေါသလေလေဖြစ်ခဲ့ရင်ဒေါသသူတွေဘာဖြစ်ဖို့လဲရှုံးနေဖို့ဖြစ်တတ်အကြောင်းနဲ့အကျိုးနဲ့စနေတကျစတေဘီလီတီရေးကြည့်နော်တည်တည်ငြိမ်ငြိမ်နဲ့ဒါကိုစဉ်းစားဒေါသသိထားတဲ့ဆုံကကောင်းကင်ကနေအရှိန်နဲ့တအားကိုစိုက်ထိုးချပြီးထဲခဲပေါ်ကအကောင်း ဒီကတော့သေပဲကွာငါစားပြီဆိုအရှိန်နဲ့ဇောက်ထိုးကြီးတအားဆင့်ကြတယ်အိုဗာစပီဖြစ်သွားတယ်ဒေါထရင်အိုဗာစပီဖြစ်တယ်မှတ်ထားနော်ဒေါ်မထားကြနဲ့နော်တိုင်းမဲ့ကစင်းကဘာရေးရေးဒေါ်မထားနဲ့နော်အိုဗာစပီဖြစ်ရင်ဒုက္ခရောက်ကြောင်းကျိုးကိုစီစစ်ဖို့လို့တယ်ထိုးချဘီလုံးကကြည့် လာပြီလာပြီနီးလာပြီနီးလာနီးလာအနာသုံးပေလေးပေလောက်အရောက်ဖြုတ်ခနဲ့ဆိုထဲခဲအောက်ဝင်သွားဥပစပီထင်းလို့မရဘူးလေအဲ့ဒီစွန်နဲ့စွန်ရင်ပတ်နဲ့ထဲခဲနဲ့ဆောက်လေထဲကထဲခဲကြမှာစွန်ရင်ကွဲလို့သိတယ်ဒီလိုမဟုတ်လားအင်အာကြီးသူတို့ကတို့အင်အာကြီးမှလည်းဆိုပြီးတော့သင်းငယ်တွေအုပ်စုလေးတွေမင်းတို့သိသိနေဆိုပြီးတော့ ထင်သေးပြီးတော့စော်ကားနေတော့မကြံနဲ့ဒါကလူသားတွေရဲ့မန်တမျိုးဟုတ်လားအဲအသေးတယ်ဆိုပြီးတော့သေးသေးတိမ်တိမ်တော့မတွေးနဲ့လေအကောင်သေးပေမဲ့ဗာကြီးကျယ်ညံကြီးကျယ်တယ်စွန်ကြီးအင်အားကြီးပေမဲ့ဘီလုံးလောက်ညံမရှိတဲ့အတွက်ကြောင့်ဗာဖြစ်လေအိုဘာစပီးတဲ့ရင်ကွဲလို့ပြေးသွားတယ် အဲ့ဒါကြောင့်အင်အားကြီးသူတို့ဒီအင်အားငယ်သူတို့ကိုအင်အားနဲ့အနိုင်ကျင့်မယ်လို့မကြမ်းပါနဲ့အင်အားငယ်တဲ့ပုံကိုယ်တွေမှာကြီးမားသောဘာရှိလဲ
Adinyan Shibare. Belong in it. Song a job. Gonza for Yabi, Ni Chan Yi Taya. Zabin Huya. Oh, too sweet to beauty. Pojiro Yesu Yuri Babe, Payam Yusurola. Pamari Orijabe, Baki Yuhi Dubama. Jomin Saiba. Jomin Besaye Mona. Look at it. Baki Yuhi Dubama. Jomin Saiba. And of Payam Yuaku Mube. Adina Yijiva, account Dira Jira, Yimji, Achira Dira, Yimji, Babele. Intelligence, you will look. No? Every intelligence was stable like Diri Nyanye Doncha. A lot Gigi, no? Guya Dina was Senator Diri Nyanye Doncha, Pama Josham. Arab Yobido, Nazavia. Hey, Goliari, Achira Sovido, Nagiari, what name Jenna? Nagirogale, Engajira Sovira, Koliadego, and name again Adinian, Chiche Duru, Dalin Logama, Omiendade, Adinian Nere Poguria, in Agu, a long child, Logama, Shon Tame Maneho, you are the baby. Let her learn it so that I change her, Machino, La Yo. Yes, I have a focus look with it, not only that. Mount Duara, Mapay, baby. You know, yes, I have a Babiola, not a good one. Hey, eh, Anne Duru, Neving and Yadolive, organize. See you in the Yama. Bawa de Gay, see. And see you in the Gonglo. See you in the Luriga, United Pilalushi. Palau Jira kau ni juga berpihak. Nampak dah luar ni. So biro, hari mana sadar tak ku? Sadar tak ku? Balai lu sura, dah le? Bilang, leh kejam. Bilang ni, kuna, muzja, kau ni, pau, dah ni, pau. Si ni kau la. Si Oji le si ni kau naro, tengen jaga bilung malika dua bilu si ni si ku tau mana. Di langgo shalu si di tengen di niya mana mana, tengen amatu dalih di pau ni pare. Tu dalih di nemi masolo, elaja siang dua bah. Si ni kau ngah en aji le so bilung mudhili zane babiol, ngah lang ngah siang beyau yau. Hei, lu belajar. Ngamie ngasai, ngaligatu, dapuri, no? Nganang ngatai, makai juga bo. Nganang ngasok, beliau yang suri lo, sok cai. Senin lu, belum lirik dia. Ada belum mak, macin nap. Aji resu, ngan nengce. Kau ti resu dia, ngaku ten dia. Dabe ngai intelligent tu tiap so biro bilonga bahasa siul itu jigan bahasa siul jigan wasari balik jui biro siul no jigan what can I do for you bagui biar melay tu bantu ne tu sih leli what can I do for you so any single ni long pop bida ma Jangan tu pau, semalamkan. Ye ni aku tuan siom, ye ni kalah. Pakun ni lulu lepio. Anere lulu ye, nak kue mah, yang kama, kunyi me lulu. Senesi, tidak boleh jangan. Jo eh aku ni sudah tidak boleh jangan. Kunyi me lulu senesi ni. Yang apa ni? Pakun apa? Eri cipau cara semalamkan aku, me wembiro. Buat hebi sangka, jema bayar dua leh jo, jelo leh babi, puri dua ram. Nada pahli dua ziyom, siu ye kau ni, lupa, bangta, bangde ni, syata,
Paliya, Balubia. Don't board dead. Don't take any. All be them. Senga Yigan, Milunga Gan, Salanga Yilena, Domonga Power than Jaro. Da ye, I am Jim. Dead one. Say Domole Yaro. Pago, me and then daylight. Jote was here. Simanjete County. No. Simanjete County. Elo Simanjem Yurishia. Jodeari or Lido. Ha? Dinia Yimshu, Joteas. Singy, Jote Sincha. Babio Gong, the Singan Doruzu, Ela. Not there. Below ye see Umu Am, Jigan, Yema Mayai, Bale. Five. Foreign eight tongu, Gong Gong Yalek. Nanganya Aguni, Tongu, Gong Gong Yait. And Ajiva is a singy. Sing a daughter of you with Arima, Dede. Eraja, and Ajira Surai. Then a repogorego, Chineres of you, a ten of the name, a thing and a chitera. Yes, in a chilo miabu. Then be chitera. Then be a organization chitera. Lumuri miara. No? Lennet de Sayoni Miara, Era de Gibra, de Gija de Matina, Dinya Gija Budi Dalibranabe, Erizada, the Ku Hobby, Giduro, Neduro, a Dimachina, Neduro, a Dinya, Gija Buja, Gija de Bokuri, Yazida Chow, Beneza Hobby. Oh, Siri Muri, Yazima Solo, Yazabia, Hojara Muya. Now they got Babiolis, Nino for Yichide. Yugozo Yi de Yawa Nabia La Dorema, Yugozo Yidoga. Him on that Dorema, Dibinega, check, check, six, six, big, big, pop. And I've been the Chadde, Sobido, Yugozo de Yawa. Chacha de Chumani Jimu, Joga, no, no, la, la, name, Sobido, Dorega, 12. อยู่อนาคตะเป็นอี้ๆตะเป็นมาตั้วนี่ตะเป็นนี่တော့จี้ๆပဲอยู่อาเบ้อยู่อาหลูတွေကတင်းတော့မြောက်တော့ပတ်တာတော့ကောင်းကောင်းတော့စားတယ်ဒါပဲမုံတိုင်းလဲခြာရောပါပြောကောင်းတော့တော်တွေကတပင်နဲ့တပင်ထိကျန်နေတဲ့အပင်တွေကတပင်မှမလဲဘူးကိုယ်နဲ့မှာတပင်ဒီပေါင်နေတဲ့အပင်ပါဖြစ်သွားလဲသွားတော့ဘာယွာတောင်မုံတိုင်းထိနေတာပဲ ยกโซบดูก็เดินไหนเนาะมาเออสาไม่ไม่ตอยอ่ะไม่ไปเลยยกโซก็ดอเปลี่ยนละพระยาเรายกโซไม่นี้ก็จุบติเปเลยตะเปเลยไปบ่ตอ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 ไม่ยัวไปตอแล้วก็เปล่าสาได้ไม่ป่าวเอ้อล่ะจ้ะอาชิงๆมีขู่อยู่เนาะญีญ้อสวาณีติจ้ะเตี่ยวที่คว้ไปแล้วเตี่ยวที่รีไม่ณีติจ้ะ ညီညွတ်ချင်းရဲ့အကျိုးအကျိုးကျေးဇူးကအရရှင်မင်းနာကမုံတိုင်းပင်တိုက်တော်လဲပဲမုံတိုင်းတိုက်လို့မလဲသောတစ်တော်ကြီးလို့ပဲအချင်းချင်းနှလုံးစိတ်ဝါညီညွတ်စွာနေကြတဲ့ပုဂ္ဂိုလ်တွေဟာဘယ်နောက်ရှက်ဘယ်အဖြစ်စီးဘယ်လိုအတိုက်ခိုက်ပဲလာလာညီညွတ်ချင်းကြောင့်မပြည့်စည်နိုင်ကြောင်းကောင်းစွာပေါ်ပြတဲ့ ရုခဓမ္မဇတ်တော်မြတ်စွာဘုရားအဲ့ဒီမှာဇတ်တော်တစ်ခုခေါ်တယ်ဇတ်တော်ဘယ်နှခုဖြစ်သွားလဲဇတ်တော်၅ခုဖြစ်သွားပြီနော်ပြီးတော့မှမြတ်စွာဘုရားဘာပြောလဲဆိုတော့မင်းတို့ကူဖြစ်ကြတဲ့ကိစ္စရေလူတဲ့စေပွဲကြီးကြောင့်နှစ်နိုင်ငံစစ်ခင်းတဲ့ကိစ္စဟိုလူကြောင့်ဟိုလူကြောင့်ဟိုလူကြောင့် เลยมาจอกยัวซาจอกญูซาจอกเอลโหลดีลูกก็ป่มฉะบะดุก็มาป่มฉะผิดละได้อหมุกูโกกูตาตาวนไปปิโกกูตาชุจักกูปิゅเรกูอหมุจอกกูมาผิดตาลูตาชุจักตัวตะวาโรก็เล่นโยทูปิโรป่มฉะเมซุโลชิ
เอริยันบวยหาเบรมาปี้มาหมอกูโกโกแลญูทุบพี่တော့งาบ่มาตะเลยงาจ่องบ่ผิดตอตะเลกูโกโกสิเสียพี่တော့กูโกโกดำไปเจ๋งอ่ะอ้าวซုံးเมกูจิ้นเนี่ยกูเตียหากูเยเล็กไก่ดุบเป้สุบพี่တော့เอริดิเป้กูพอป่ะเลยตุ๊ดดันอัตตะดันดะตุ๊ดดันบ่าเล อัตตะดันดาปยัญสะตันสนังปัตตะทะเมตกังဖြစ်လာသည်မြဘေးရန်လေးကအတ္တဒန္တာဒန္တာဆိုတဲ့ပုဂ္ဂိုလ်အတ္တကမ္မလို့ဘာသာပြန်ရဂျိုင်းနေစင်မှာကမ္မဆိုတဲ့ပုဂ္ဂိုလ်ဒန္တာလို့ခေါ်ဘုန်းကြီးတို့ကကာယကံဝစီကံမနောကံဂျိုင်းကကာယဒံဝစီဒံမနောဒံဒီလိုသုံးအဲ့ဒီစလုံးလေးဘုရားယူသုံးလိုက်ပုံရ อัตตดันดาโกอหมูจอกบยันสาดันโกมาเบ้ผิดทาตะนี้ဆိုရင်တော့อัตตดันดาโกจင်းเนี่ยเตียะก็โกด้วยไก่ซ้วยอ่ะมั้ยดุฏตองเว้ยเบ้โกโกโกตาชู่จาเตียะดีหูตอตองเว้ยโกไก่ซ้วยพี่တော့บวชขยี้ช่อลั้นจาอัตตดันดาตุกโกฮ้อบาดิซัดตองงากูดุฏตันตุกโกฮ้อลุปี้တော့ တပြည့်တပြည့်ဘုရားသာဘုရားကအလင်းရောင်ပေးလိုက်တော့ဘဝဒီပဲအကုန်လုံးမြင်ရမင်းလည်းမြင်ရောမျက်ရည်ဆူဆွဲငိုပွဲဆီပြီးတော့ညီကောင်မောင်တို့မအချင်းချင်းရံမဖြစ်သင့်ဘူးသိခေါင်းကပဲဆဆကျွန်းတော်ကပဲဆဆတို့တွေကညီကောင်မောင်တို့မအရင်တွေတာကြီးရတဲ့ကောလီယာနှစ်ပြီးတောင်ရဲ့ဆွေမျိုးရင်းချဖြစ်ပုံကိုဘုရားကပြန်ပြောပြတော့မှာအဲ့ဒီကြတော့မှာဖဲပြီးတော့ငိုကြပြီ လက်နဲ့ဒီအကုန်လုံးမြစ်ထဲမျောကြဘုရားရှိမှာလက်နဲ့ချတနည်းဆိုရင်တော့ဒီကနေ့ပြောနေတဲ့ပါတယ်လေငိန်ချန်ရေးဆွနေဘတော်မဟုတ်တရားပွဲသတ်တော်ငါးခုနဲ့သုတ်တန်တစ်ခုခေါ်လိုက်တော့စစ်ပွဲကြီးငိန်သွားလက်နဲ့ဒီကုန်ဆွန့်လိုက်ငိန်ချန်ရေးအထိမ့်မှန်တပည့်တော်တို့စစ်သားတစ်ဖက်150ဘုရားထံမှာရဟန်းဝမယ် ပါကေဝေမြတ်90ကောလိဝေမြတ်90ဘုရားတံ900မြေကပါမှာရံပြူရငြိမ်းချမ်းရေးထိမ့်မှန်တဲ့အားလုံးမလို့ဘုန်းကြီးဝေရမယ်ဒါကြောင့်မဟာသမယခေါ်အဲ့ကြည့်ကြည့်ငြိမ်းချမ်းရေးထိမ့်မှန်တဲ့စေသား150စီရဟန်းဝေရံပြူလို့လည်းပြီးရောပြသော်ဘုရားကမဟာဝုံတော်ကြီးတဲ့ခေါ်သွားပြီးတော့တရားပေး မနေ့ဆုံးကတွေ့တော့ဒီကနေ့ဒီဝရဟာပဲဩလိယာပဲထွက်မယ်မနေ့ပင်ကကပိလောတက်ကတန်းဘက်ကိုထွက်မယ်အဲ့လိုတလှည့်စီဆုံးကတွေ့တယ်အိကမိမတွေကကိုနှယုံဆိုတာဂျွန်လာလေចောင်းဖွင့်ရင်ရောက်မောင်တို့ခုံးကြီးဝက်တာတကယ်ပဲတသက်လုံးဝတ်တော့မှာလားဆုံးလောင်းတလူလူနဲ့မိမတွေကရန်တွေ့ ခလေးတွေကြောက်ထားတော့မင်းကျောင်းစရိတ်ဘသူကပေးမလဲကိုရိုကြီးတွေကနိုင်ဘာသာရတော့ပြန်ရောက်မျက်စိသာမှိနေရလူကတော့မှာစိတ်ကအိမ်ပါအိမ်ကိုကြီးသတိရအားလုံးဥဝိန်သတိရတွေဖြစ်ကျောင်းမိမတွေကလည်းမုံကလေးလောင်းတလူလူနဲ့အဲ့မုံတို့တဲ့စာထက်ပေးလိုက်တော့တယ်ပါတိတ်တိတ် ကိုယ်တော်ဒီစာဖတ်ကြအဲကမိမတွေပြီးတဲ့စာကြီးစားစာတော့မဟုတ်အိပ်ပြမဟုတ်ညစာပြားကသိတယ်ဟဲ့ကိုယ်တော်ဒီလူထွက်ချင်ပြီအဲ့တော့မှာပုတ္တဇင်ပဲရှိသေးတယ်เนาะထူးစမ်းနေဟိဟိဟိမွန်တာတော်ကြီးသိလှတယ်ကွာအင်ကြီးခွန်အိုင်နဲ့သိလှအဲ့ဒါငါမင်းတို့လိုက်ပြမယ်ကြီးကြမလားကြီးမယ်အားလုံးလိုက်မလားလိုက်မယ် လဲမယ်ဆိုတဲ့စိတ်ဒီ900ဘီမဲ့တစိတ်แท้ဖြစ်ရဲ့လားဒါအရေးကြီးတယ်900သီးဘာပြရမလဲအဲ့ဒါအရေးကြီးတာယူနိတီနော်တစိတ်တည်းဖြစ်မလားဖြစ်ပြီဖြစ်မြင်လားလက်ခဲ့တော့ဆိုဘုရားတကူတော်နဲ့ခေါ်တော်တာ900မဟာဝန်တော်ကဟိမွန်တာတော်ကြီးပျံပြီးတော့ဘဝနေပါသွားကြ
ပြီးတော့မှရေအိုင်ကြီးကုနာလဆိုတဲ့အိုင်ကြီးကမ်းပါမှာနာပြီးတော့ဘုရားတရားဟောအဲ့လိုတော့ဟောကောင်းရရနေငှက်ဦးကြီးပြန်လာတာအိတ်တန်းဝင်ငှက်တွေကဘာတွေလဲလို့ဆိုတော့ကုနာလဆိုတာဘာခေါ်လဲအိုးအော်နော်အဲဒင်ကြီးလို့လည်းဘာသာပြန်ချင်းပြန်ဘုန်းကြီးကအိုးအော်ပြန်အိုးအော်တွေထောက်ကြည့်ပြန်ချ เอรากูบุญนี่ดิบ้าง่ะหม่อจิฮะเบยละจาเลยไม่มีเบยตัวจาไม่มีจิณีตรงมาเทงกระเลยสอปอละดาดุจช้องนี่ตะช้องเบยอ่ะอ๋อ2กองก็อซ้นตะเพ็ดตะเช็ดก็ไก่ไปแล้วฉีล่ะอะแลกองมาดุจช้องหมดมาแง่ตะกองก็นาไปแล้วสไตล์เนี่ยไล่ตัวอะตองก็ต้มชาไอ้กองมันเปลี่ยน ไอ้แม่นกองก็ย้อมเห็นนอกนกองไอ้นกองย้อมเห็นนอกนกองอะไรกองก็สไตล์เนี่ยไล่ตัวเอ้อจี้ไปแล้วกูรอนี่ก็ตุ้ยดิเบยอ่ะนกองก็แน่มะดิผิดมั้ยอะไรก็กองก็เนี่ยเบยเห็นนี่มาเลยฮ่าโดชวนนั้นเนาะมาเบยเห็นตาลุ้ยดิโลซี้สิ่งเนี่ยเนี่ยมากูรอตอยี้ได้ยောက်เลยไอ้หลูผิดตาเอ้อบาเนี่ยสอเบยอ่ะ กุณาละฎัตโตเตกุณาละไอ้มะฮ้อซัตโตยะกาละ80ลောက်ชื่อมะฮ้อတော့บาเปิ้ลมะฮ้อเลยติดีกองนี่ซอรี่ดีกูรอนี่มหาวุฒโตมาโกเป็ดตะเล่ดีเป็ดตะเล่ซ้นกันตรงอ่ะแหละเอกไม่มาดิพยายามโหไอ้เปญญะน่ะหม่อล่ะกูรอเลยเป็นแง่มะนกองงาแง่เปญญีกูเตยตัวได้จี้รอเลยเป็นบะเยเพชญะน่ะใส่ป๊อกจ่าดาหม่อล่ะ เออเนี่ยสอพระองค์ก็สาโลยินเจี้ยอ๋อပြောရင်กามานันอาดีนวะกถากามกองอเป็ดปะเดเดตนาขอละกามกองอเป็ดปะဆိုတဲ့တဲ့မှာกามกองงาပါရှိတယ်လေအေကမိမကိုကြီးသိသတိရနေတဲ့ကိုတော့ငားရဆိုတော့မိမเจ้าနေဘုရားဟောမှာပေါ့ဗျာเนาะမိမတွေကိုညင်းငွေးเสียကောင်းအောင်ဟောတာတဲ့တယ်ပြောရင်အာနာတွေတကမကြီး မိမအပြစ်တည်းဖရာအိမ်မှာဟောတာကုဏလာဇအဲ့ဒါကြောင့်အဲ့ဒီဇကိုဘုန်းကြီးကလုံးဝမဟောပါဘူးလို့ပြောတာမနေ့ပြေကဆုံးပွဲပါဟင်းလာမှာမဟုတ်တော့ဘူးအဲ့ဒါဟောလိုက်ပြည့်ပြေကစိုးစားမှာမဟုတ်တော့မဟောဘူးတကမကြီးစိတ်မစိုးတဲ့ခြံထားကမိမအပြစ်ပြတဲ့ဇကိုကဘုဖတ်ချင်ဖတ်ကြဝါသနာပါ ไอ้นี่တော့มายิงงวยပြီးတော့กุรอดิตัตตะบันဖြစ်จักตัตตะบันตะกระกันอนาคันตีจักสึกชะยะပြီးဆိုတော့มากุรอดิเปลี่ยนขอล่ะมหาวงยามหาวงเปลี่ยนยောက်တော့ดีกะนี่เว้ยเนี่ยลับนี่เปลี่ยนยောက်เปลี่ยนแล้วพระองค์ก็กรรมฐานไปถ่า 900สโลกรรมฐานไปดาอกုံลงยานนาဖြစ်900สโลตะเปลี่ยนเนี่ยဖြစ်တာမဟုတ်900ဟာစင်ကယ်စင်ကယ်တပါးစီတပါးစီဖြစ်ဘုရားကသတင်းသုံးနေတယ်ယန္တာဖြစ်ပြီးတဲ့ကိုတော့ကထင်ရှားတာဘုရားစီလာဒုတိယကိုတော့ကလည်းယန္တာဖြစ်ပြီးထင်ရှားတာဘုရားစီလာတောကြကြီးလဲတော့900สโลမှာဖြစ်အတန်းလိုက်ကြီး automatic ဖြစ်မဟာသမယ great occasion အဲ့တော့ယန္တာ900တို့ကတန်းစီပြီးတော့ဘုရားဖူးတဲ့ချိန် ဟာနတ်တွေကလည်းအကုန်လာကြဗြဟ္မာတွေလည်းအကုန်လာကြကြက်ကြက်ကိုတိုးလို့ဘုရားရှင်သံဃာ900စုံတဲ့ချိန်မှာနတ်ဗြဟ္မာတွေကကြီးတော့တယ်အခလိထက်ထားတယ်ဒီလိုဖြစ်တယ်အဲ့ဒီအစည်းအဝေးကြီးပါခေါ်မဟာသမယယန္တာ900ရဲ့ကိုတော့900ယန္တာဖြစ်ထားတယ်ဒီနေ့900တို့ဘုရားရှင်ကိုတန်းစီလျက်ကြွနေကြတာဟာဒီနေ့ အဲ့ဒီကိုရော်တွေကိုဖူးမလို့နတ်မြမာတွေလာကြတာဒီကနေ့ညုံလာပြီနေ့အဲ့ဒါထူးခြားတာကပါလဲလို့ဆိုတော့မြမာကြီး၄ယောက်အကတိဋ္ဌမြမာဘုံကမြမာကြီး၄ယောက်သမ္မာပဝင်စားနေကြတာသမ္မာပဆိုတာကဇံရတဲ့မြမာဆိုတော့ဇံဝင်စားတာပေါ့ဗျာဇံဝင်စားပြီးတော့နေတာအချိန်စိတ်လို့ထားလိုက်တော့ ညမာပြီး6ဟာတို့တိုင်းပြီး6တွေ့ညမာတွေဘယ်ရောက်ကုန်မလဲမလဲကြည်လဲတော့အကုန်လုံးဘယ်ရောက်
Mahawong yao. Hadro nao jia bhi sri, nao kwanhe tuchi ni mi no miya teksi ni lai cha. Teksi ka lam bie ni no, toro nao jia. Nao so ma yao ta. Si ma ni ya me yao. Yama gara jiche, mahabya maari. Dame, nilo bio ni maka mula. Eik bio ni jia. Sa wain zara, nao jia ma yao ta. Yao ka, se jia wala, si zon, yao ka, nao zon. ยอกก็ตองซ้นเตยอกก็เหมี่ยวซ้นอสงพระ4เบิกก็หนีไปတော့ญาติมาอีริก็พระโหหลั่นอ่อเลยตะบี้တော့เลยยอกมาพี่พระเสียนัดดิอ่ะหลั่นจิดิกองนี่ไอ้เปี่ยวนี่ละกูมายอกละมหาตมะยอปาวนาตมิงเทวกายะตมะกะดาอากะดามะอีมันธรรมตมะยันตะกิตายีอัปปราสีดาตังกัง Mahawong sore, do uji de. Yana shimya ji ngaya ro, siwi ro muja. Madame ya ba. Diwa kaya tama gata. Nabya mari, sule sule yaula jara lebe. Madame ya ba be. Tururi bene jang de lao dong su yong mi. Akong long suwi la jata le. Deki dayi. Abarazida tangang. Kama sore. Ma, kama sore mara. Wadaw rin nabi ka mara ko mabiyaw, no? Man sebare ma, kama sore mana, sudong. Lute malo jana jinyi mo la. Kama sore man ye. Nise chingo, ton na nang gire kurori. Kama sore mara ko, aw miyem pire kurori. Aprazita. Be manga ma, Anain jenlo mayare kurori gu. Degi da ye phumyo malo virorori. Yaukya vi bhaya. Yamayi liya ka chucho. Era elau miyare bhyamari nadi. Ga senzare. Badulare sura di bhaya di ma mouda gu. Te miyare. Te chan. Pita ka delau miyare. Bejaga benda, beja benda biga benda. Sebab bejati mahmudo bahu bah, ngah lezi mahmudo bahu, ngahurung ada bejati kena kena yauda. Kura cak deh ni lo ngah le beja, mami mahmudo bahu. Puir berita ada dilo kena kena duit awe. Doa mami mahmudo bahu. Berongga li sombing kadara. Berongga kali, lengan ni tunggu saya. Beja. Ani sekarang ada biar. Ini tahu saya lakukan kado, hey mami boleh kuat. Dan ini kalau lakukan yang mami deh. Ada mama mi beri mas, mama mi dolar terus sepiat. Yang aku tibi cibi lo mami dahulu nanti aja. Ada banyak orang yang aku madira besi. Naga mayen apa deh nih jenis itu. Tiap jenis nama saya cina buat belum mama cina. Ada banyak osu lili febi lo. Na osu seyengu peyaka jinyara. Dilo bjoye no sakalonga nene tey dware. No nagetilao jiyo ema jinyara. Era madamiya dhau suraka. Na seyengu ijibe. Ainda dhau nongpa na seyengu me duime bambi. Era nadiya seyengu kukolo pabya di na lare di na lare di osu lare di osu lare le suho nadiya. Jolong orang ada di dalam, ada di dalam, hari itu. Elo nasi yang gocinya ada, madam ya tuh tetap. Bila mana dia, ngaro di dia naji, ngaro culi saja nebo, ngaro abusa saja nebo. Elo ayah dah miumiu saja ne, sejuk tu lobe. Tapi ayah miumiu naji ne sejuk, miumiu pida gu, piaga cipti bila mana. Oh, tapi ayah cawu tu hoya mabe. Saya cawbali, era jauh, dulu mejenya kisah, dulu kuza, nemida bayar panjang biro ma, megon topi, kororenga, dari jauh bayaga, si bilai dah, tada, eh, jaga saya isido, nado de nama pribadinya, doa dah saya isido, nabi maru de kalaha wiwara, moha saya isido, nabi maru de mahabiyuha. Widde siya shire nabi marude sulabiyuha. Tada siya shire nabi marude. Tuwataka
Bodhi, Pinya, Tiaji, that door, Nabi Mari, Buddha Bidal. Though Chowdogo, say Chowba, Liozwa, Nimida Piaga, me, then she Piaga, Pilu, they are Chowbogo, then they are a holo leve, Mahatamia. Gadi, Bangyaswa, Nadi, Jamari, Yahanda, Pichare, Wei Mulule, Mahatamia, no? Mahatamayo, Bawana, the main. Deva Gaya the Magada Agadama Imandama the Mayandegi Daye Abrazida Danga Banimawa Bunaji the Mudo Umyasavia Bavana the Ming Kabilo Mu Aniga Mahavon Sure Doji Rema Deva Gaya Nabiama Bondo the Mayena Matrani the Magada Siwe Nina Yoshi Laja Gomi Baya Ima Dama Damia E Dama the Bembo Yigo Damanto Dom Damago Najabo Yalunga Ima Dama Damia E Dama Damia Sore Puerto Yigo Mayan Vito Rodri Agada Yang Laja Gomi Ama Pija Gomi Baya Navira Degida Ye Abrazida Danga Abrazida Danga Mansi di semu, aumnya dah mubid. Tengah rajinnya abang ayah do golbe. Tegi daya, kumio bu yang dua. Bayan biru tu dulu di agada senyum naja kodi amah pija gombilu. Duda wada gayi gadiwa dan duda wada bunga laja rejo majiru di bagawan dan. Bunga badagen bayasin koramya kawazau. Shwe na roja aung liyao ta sha ya le gaung ta di. Madhamiya, great occasion. Nabi Mari, Miyaji Suwilu le Madhamiya, no? Thoudan Chakhu, Danire Holu le Madhamiya. Nimida Bhyane, Deshi Bhyaya, Amebhi Lo Holu le Madhamiya. Bobira poyin jaita gara. Suyem yoyin yigo monuma yendi bawa mebira. Pichare sipweji nyen chan tuare. Nyen chan yi mahatamaya. No? Great occasion of the peace. The great occasions of harmony. The great occasions of coexistence. Nyen chan jen. Nyinyo chen eh. Adu letu ni dengisre, wajib senwe kerana ini neunglabi madamia ni cipare, madamia tu alam kena tu si me, tadu garan nasiyan wiji pejacinya, cawu garo saya cawu bahaliore, liozwa hobi le tu dan cawu cipa, eri madamia kena tu ni ni nyanya. Alo yupa darze jame soye namya alon chipare. Tiyo jon, koti pabada vihara, ho taume aso, pele kanda punala. Koti pabada vihara soye, taunjama nere yahandava. Nyani rai, madamiya dhoku yut. Madamiya dhoku so, tu taungang, Tua donggu donggau ni mana, lengau ni mana? Cao ya bawa na, ganggau ni mana? Nadamia, tu tuku, madamia tuku jolo, songdaing songdaing, ganggau ni nadamia, baru jijeko, baru cehiko. Eda lengu leka kura, he, baru kura, betul le. Tapi lo, ganggau ni ngan nadamia, piya, ha, ni madamia tuku. Paya leteka, paya hora, milaya, mirabo paya. Nyasabhya mahavong doma horunga lebe piro, lito go nabure. Koshimya yothale nayat. Adi diyana bopelu le, thudala, wedala sa. Paya horunga madhamiyane, shimya yote madhamiyaka, tattebe elu su. Nengaya naye jizu. Adi diyana poema, ne benanga diyana le, suro. Tiada mahu do asal naga, saudara sih di negara jahat barai,
ซอซอซีจีตั้วพี่แล้วตะเบ็ดคลีขึ้นท่าราเนี่ยอู้ท่าราดาใบแม้นำมินีนี่ဝင်ဝင်လာတော့ตะเบ็ดคลีซั่วๆซั่วๆပြီးတော့နောက်ဆုံးသွားတယ်နောက်တော့နำမင်းကြီးတွေဘုရားပြမမင်းကြီးတွေပါဝင်လာတော့နောက်ဆုံးအဆုံးအဆုံးရင်းနဲ့တပည့်တော်ဟောဒီပင်လေကန်းစာရောက်သွားတာဗျာပင်လေကန်းစာမှာဘယ်လောက်ထိရောက်သွားလဲဆိုမြေကြီးဘုံတောင်နေလို့မရရေထဲကတပည့်တော်နာရ ญาติสมัยกูรอเมียก็นัดดิกูจี้ๆพี่รอฮอดตะบี้รอโตยเบ็กกูเล่นไล่พะย่ะเมียนน่ะรอก็ตะบี้รอเยเมียนน่ะเนี่ยกูเต่เลยล่ะพะย่ะก็ตะบี้รอกูเต่เลยจี้ค้นเลยเลยไอ้หลุเทินน่ะพี่รอเลยกูอ่ะกูเปลี่ยนทวีเลยง้าหลุปาม้วล่ะพะย่ะก็เมียนน่ะไปจี้พี่รอฮ้อบ่ล่ะลั่นจี้ไล่เปลี่ยนรอเลยไปเช็ดสนูผิดหลุไล่นี่ก็วงสู่ปูไล่ไล่ออกมาตาลีปุ้งนี่มีเลยพะย่ะแม้นัดตะบี้ก็กลิกมาริชอก เนาะอาลุงนัดชิดเตตุฏฐังนี่ย่อญาบาถัดโลยุจาบามหาตมยะตุฏฐังบ่ฮล่ะเอ้อนัดญาตาลินชิดตาหมดบ่ลูกโลกนี้ทุกโลกก็เลยชิดญาโนบ่มหาตมยะเดธนาโกอาลุงส่องแล้ส่องจาบ่ยุดแล้ยุจาบ่ลูกอาลุงก็เตตุมาเด้เอ้อเจ้าญิงชันยีป่วยบัวห้องก็ยีก็มองน่ะมาดิ The great occasion of national peace, look, Jomala, international peace, look, Jomala, Jojanalu, what a national peace, no? Great occasion of peace, great occasion of harmony, the great occasions of coexisting. Madame Adodaya, Nichoka, Alam. ငြိမ်းချမ်းစွာညီညွတ်စွာအတူရှင်တွဲနေထိုင်ရေးအတွက်မာသမယအခါတော်ကိုမမေ့ကြပါနဲ့မာသမယဒေသနာတော်များမှာပါတဲ့ဇတ်တော်များအတိုင်းသုတ်တံများအတိုင်းလိုက်နာကျင့်သုံးပြီးတော့ဘဝငြိမ်းချမ်းရေးနဲ့ညီညွတ်ရေးလက်တွဲနေထိုင်ရေးတွေကိုကျင့်သုံးနိုင်ကြပါစေလို့တိုက်တွန်းပြီးတော့ဘုန်းကြီးတို့ရဲ့မာသမယဒေသနာကိုအီမာပဲဆုံးသတ်ပါပြီတည်တကူစံလပမ ชั้นญาตายาชีจะวาสีกงตรีสาธุสาธุสาธุเสมพยาเสมพยายาตรีรอโตอิยาตรีรอโตอิธรรมดานะธรรมดานะธรรมปูชาธรรมปูชาธรรมตวนะธรรมตวนะธรรมเดธนาธรรมเดธนาอีก้าวหมู่ตรีอีก้าวหมู่ตรีโพธิญาณอิ ชิปาสิตรีชิปาสิตรีอีกามุอีกามุผู้โดผู้โกผู้โดผู้โกอวะมะยาสวาอวะมะยาสวาตันตระมะตันตระมะยะนิจะอะยะนิจะอะเสยโยมีบะเสยโยมีบะตอสัจจะกุงโดสัจจะกุงโดเสยหังมิวหะเสยหังมิวหะมีหังผะหังมีหังผะหังโหหังวะหัง ศาสดาบ้องโตอาศาสดาบ้องโตอาญาติบาสิญาติบาสิอเมยเวอิอเมยเวอิโตโตมยาสวาโตโตมยาสวาตัตตวะโตติตัตตวะโตติอีกามุโกอีกามุโกอเมยยุยฤทธิ์อเมยยุยฤทธิ์วันตาญาติวันตาญาติชันตาญาติชันตาญาติผิดปาสิโต กุศลอเมียอเมียอเมียยุรามุจาบะกองลาสาธุสาธุสาธุกุศลอเมียอเมียอเมียยุรามุจาบะกองลา Yeah.